在哪边呢？Maru mingla wa shi pan liu like and share ni share bi ja baung shi. The shumo au cha ti la tia. Chama yu zhe zhe. Chama yu zhe zhe. Su le de ba lo ba wa ma kan za. Sa la de ni. Hao ma zhe sui mingla wa shi. Okay ba, ko le ta au zhe zhe mi She say yes, the tolo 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 tolo弟弟，等下子，明个喇叭声。谁在几月夜来家带？来谁的又看妈咪？谁在对夜？这都要一点嘛？等下子耶，阿娃。人哪会不公开？等下子看了，等下子要吹毛了不？Lucky time, oh yes, it is now. Okay, but you share about it. I don't want to make a lava shame. Share be to the other thing, you go. Say, Chen, and go jump into Java the shame, but you share about shame. It's a good guy, yet the bad. But now let me go along. Say so much, say. Say, lucky time, oh, I say. Say, I go be.It is simple, bling bling. Mingla ba shi, dan li yao zong wen zhou bin li ba shi. Jie zhe miao yi zhe ma yi gong lian zhe ao yi. Mingla ba shi nui shi nui. Snow, snow kind of thing. Ah, how do you kind of thing? Dong ba shi. Ah, wo yan ni. Gang gang shi mei shi nui shi nui. Maru yi mingla ba shi, ban liu like and share li ne, share bi zha bao shi.妈的，面试也没给他发信。Lucky time， 不是不看，阿妈看。都上过，我看见过，笑死我。Sorry， 我丢，但不飞的。Lucky time， 白六毛血。好啦。拉克瓦佩克瑞水蒙纳的戴斯，谁在这边了？家仔，你妈逼吗？阿蛋都谁在？那几仔吗？啊，呀，好耶 ，OK， 我来了。弟妈妈妈，今天妈在开那啥锅的，在问那个哩？那啥锅的，在问那个哩？家里？
တက်ရောက်ထဲပဲရမယ်နော်မမနော်တက်ရောက်ထဲပဲရပါမယ်ရှင်26နဲ့ယူမမအဲ့လိုလေ26နဲ့ယူပါရှင်ဒါလေးအစ်ပိုလေးကိုတွေ့လိုက်တယ်ဟေးဒါပေါ့ပြီးနောက်မှသွားနှခမ်းဟုတ်တယ်အစ်ပိုလေးကပြီးနောက်မှပါမမအတိအဒါလေး29သိန်းနဲ့ယူပါရှင်ဟုတ်ပါပြီးနားမှာဒါလေး29သိန်းနဲ့ယူပါရှင်ဒီမှာဒီမှာတပွင့်နေနေမမတို့ဒီမှာဒါလေး29သိန်းနဲ့တစ်ယောက်ပဲရမယ်မာကြီးနော်29သိန်းနဲ့တစ်ယောက်ပဲရပါမယ်ရှင်ပန်းလေးခုပြပေးနေတယ်ဒါလေးဒီငကက်တပွင့်နေလေး29သိန်းနဲ့ယူပါရှင်29သိန်းနဲ့ယူပါရှင်ဒါလေးဒါလေး29သိန်းနဲ့ယူပါရှင်ကျေးဇူးများကြီးတင်ပါရှင်ပန်းလေးကို like and share နဲ့ share ပေးပါအောင်ရှင်ဒါလေး29သိန်းနဲ့ယူပါရှင်ဒီမှာပါရှင်တပွင့်နဲ့နော်မမတို့တပွင့်နဲ့ငကက်လေးကို29သိန်းနဲ့ယူပါနော်ဒီမှာအဟလေးလည်းရှိတယ်ဒီဇိုင်းလေးကလည်းဘာလဲဟုတ်ကဲ့ဟုတ်ကဲ့လိုက်မှကြည့်မယ်လားလိုက်မှပြခိုင်းတာလားဒါလေးယူမယ်ဆိုရင်29သိန်းနဲ့ယူပါရှင်တစ်ယောက်ပဲရမယ်မမတို့နော်29သိန်းနဲ့ယူပါရှင်တစ်ယောက်သေးပဲရပါမယ်ရှင်ဒီမှာတပွင့်နှက်ကလေးနော်29သိန်းကြာရင် 29 okay ရေးပြီနော်မနီလေးဦးမင်္ဂလာပါကိုထုံးလေးမင်္ဂလာပါရှင်ရှယ်ပေးပါအောင်ပန်းလေးကိုနော်29သိန်းဒီနှစ်ကလေး29သိန်းနဲ့ရပါမယ်ရှင်တယောက်ပဲရမယ်နော်ပြီးတော့ဒီလက်စွပ်လေး25သိန်းခွဲလက်တိုင်းက30ရှိပါရင်လက်တိုင်းသေးတဲ့မမတွေအတွက်အဆင်ပြေတော့မှာနော်လက်တွေပြီးတော့လက်တိုင်းလေးအရန်သေးသေးတော်တော်လေးမမအဆင်ပြေပါရဲ့လက်တိုင်း30ရှိပါရဲ့25သိန်းခွဲဒါလေးယူမယ်ဆိုရင်25သိန်းခွဲနဲ့ယူပါရှင်။ဒီလက်စွပ်အခြေလေးယူမယ်ဆိုရင်25ခွဲနဲ့ယူပါရှင်။အဲဒါလေးယူမယ်ဆိုရင်25ခွဲနဲ့ယူပါရှင်။25ခွဲနဲ့ယူပါရှင်။မမတို့ဒါလေးဒီအခြေဝိုင်းလေးကို25ခွဲနဲ့ယူပါရှင်။ဟုတ်ကဲ့ပါမင်္ဂလာပါပန်းလေးကိုရှယ်ပေးပါအောင်နော်25သိန်းခွဲနဲ့ယူပါရှင်။ပန်းလေးခုပြပေးတဲ့အခြေဝိုင်းလေးကို25သိန်းခွဲနဲ့ယူပါရှင်။ကြည့်ရလေ25ခွဲနဲ့ယူပါရှင်လိုင်းရကွက်ကြဲဘလို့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 ပြလိုက်တယ်ဒီမှာခုနလိုတပွင့်နှက်ကက်လိုပဲဒီလိုမှာအသေးပုံနှစ်ထပ်အသေးပုံလေးဒါလေးနဲ့29တိနဲ့ယူပါဒီအသေးပုံနှစ်ထပ်လို29အတိနဲ့ယူပါရှင်ဒါလေးကိုလည်း29တိအတိနဲ့ယူပါရှင်ကြည့်နေသလားရှင်29နဲ့ယူပါရှင်ကျေးဇူးများကြီးတင်ပါတယ်ပေါ့မချောက်ဒီမှာမချောက်ပါအလိုက်မကောက်လဲဟုတ်ပန်းလေးပြပြမယ်မတော်လက်တိုင်းလေးခုနကသေးတာလေးကိုဒီနှစ်ခုကမမမချိုက်ဘူးလားပြပေးထားတော့လက်တိုင်းသေးတဲ့မမရောဒီမှာကြည့်အခြေလေး29သိန်းအခြေလေးလက်တိုင်း30ပဲရှိမယ်နော်မမတို့30နော်လက်တိုင်း30မမတွေပြတော့29သိန်းအရန်လာရဒီမှာလက်29သိန်းနဲ့ယူမှာဒီမှာအခြေဝိုင်းလေးအခြေဝိုင်းလက်တိုင်းက30အခြေဝိုင်းလေးကိုလက်တိုင်း30ပါရှင်29နဲ့ယူပါရှင်ဒါလေး29နဲ့ယူပါရှင်ပလင်ခုပြပေးနေတဲ့အခြေဝိုင်းလက်တိုင်း30ရှိပါရဲ့နော်လက်တိုင်းသေးသွယ်မမကြီးလက်ကလေးနဲ့သေးသွယ်လေးပေါ့နော်အဲ့လိုမမကြီးအတွက်ဒါလေးကလက်တိုင်း30ပဲရှိပါရဲ့ရှင်ဒါလေးယူမယ်ဆိုရင်29သိန်းနဲ့ယူပါနော်အခြေဝိုင်းလေးအခြေဝိုင်းလေး29သိန်းနဲ့ယူပါရှင်အခြေဝိုင်းလေး29သိန်းနဲ့ယူပါရှင်ခု
ูน่ามาม่าแล้วสุลีพยาไปบ้าสุไอ้มาม่าเบี้ยตัวเล็กดิใช่ใช่สิ่งนู้ยี่เพียงและคิดได้มั้งมาม่าอีมิงลาบามาม่าเกตีมิงลาบาโคชเล่ยมิงลาบาเช่นที่มาม่าแต่ยูเลียนนั่นมาเจ๊แล้วก็เลียเลียนนั่นมาเน่แล้วก็จุเอเลียนนั่นมาโตมาชินเจ๊เน่โตเจ๊เน่โตมาชินแล้วยูเลียนนั่นมาเจ๊บ้าแล้วยูเลียนอเลสิงอเลสิงลีกาตะปุ่นเนลีบาชินแล้วยูเลียนนั่นมาเจ๊บ้าแล้วก็เลียเลียนนั่นมาเน่แล้วก็จุเอเลียนอเลสิงตะปุ่นเนลีบาชินนั่นมาโตมาชินเจ๊เน่โตเจ๊เน่โตนั่นมาเน่ลีอาจะจุเอเปียวลีบาชินตัวอูมิมิลีเนาะโยลิไทลิบาชิละญูเลียนนัมเบอร์1บาละกะเลเลียนนัมเบอร์2บาละตะชวยเลียนนัมเบอร์3บาชิ1 2 3บาชิ1 2 3บาชิละญูเลียนนัมเบอร์1ละกะเลเลียนนัมเบอร์2ละตะชวยเลียนนัมเบอร์3บาชิ1 2 3บาชิมารูจีนี่จีนี่ดล่ะชิชิมมารูจีนี่ดล่ะชินี่มาปั้นนี่อุปยาไปนี่บาเนาะละญูเลียนนัมเบอร์1บาละญูเลียจ้ารอတဲ့ဈေးပြောပြီးသားပါရှင်လက်ညိုးလေးက32သိန်း900လက်ညိုးတပွင့်လေးက32သိန်းခွဲနဲ့อยู่ပါရှင်လက်ညိုးလေးကို32သိန်းခွဲနဲ့อยู่ပါရှင်လက်ညိုးလေးကို32သိန်းခွဲနဲ့อยู่ပါလက်ခလဲလေးကိုကြတော့မမလက်ခလဲလေး32သိန်းခွဲနဲ့ပဲอยู่ပါရှင်လက်ခလဲလေးကိုလည်း32သိန်းခွဲနဲ့ပဲอยู่ပါရှင်လက်ညိုးလေးရဲ့လက်ခလဲလေးကို32သိန်းခွင့်နဲ့ယူပါရှင်။လက်သွယ်လေးကိုကြတော့မမ။လက်သွယ်လေးကို29သိန်းနဲ့ယူပါရှော့။ယူပါရှော့ဝဲ။29သိန်းနဲ့ယူပါရှင်လက်သွယ်လေးကိုနော်မနော်။လက်သွယ်လေးကို29သိန်းနဲ့ယူပါရှင်။မမတို့ကြည့်နေသေးလားရှင်။32ခွဲ32ခွဲ29သိန်းနဲ့ယူပါ။32ခွဲ32ခွဲ29သိန်းနဲ့ယူပါရှင်။မမတို့ကြည့်နေလားရှင်။ပန်းလေးကူပြပေးနေပါရဲ့။32ခွဲ32ခွဲ29နဲ့ယူပါရှင်ဒီမှာပါရှင်ဒီမှာပါရှင်ကဲတက်ချီလေးကအမျိုးတွေတက်ချီလေးကမမတို့ကဒီမှာတက်ချီလေးစီတကူတကကိုမရလာပေးတော့အပိဘောတော့စိတ်ချစ်သူတွေတာဝန်တော့ဟာကောက်စတင်ဂျိုးလေးစမိုင်းလေး29သိန်းနဲ့တယောက်ပေးရမယ်ဒီမှာ29သိန်းနဲ့တယောက်ပေးရမယ်မတော်ဒီမှာစမိုင်းလေး29သိန်းနဲ့တယောက်ပေးရပါမယ်ရှင်ဒါလေးချစ်စရာလေးတော့29ကြာရင်29 OK လေးယူပေးနော်ဒီမှာဒီကြိုးလေး adjust လေးပါရယ်မမသူကဒီမှာအနောက်မှာ adjust လေးတစ်လက်မှပါရယ်နော်ဒါလေးယူမယ်ဆိုရင်29သိန်းနဲ့ယူပါရှင်ဒါလေးယူမယ်ဆိုရင်29သိန်းနဲ့ယူပါရှင်။ဟောက်ကောက်စတဲ့ကျိုးလေးပါရှင်။ adjust ကတလတ်မလေးပါပါရရှင်။29နဲ့ယူပါရှင်ကိုမမတို့။ဒါလေးယူမယ်ဆိုရင်29နဲ့ယူပါရှင်။29သိန်းနဲ့ယူပါရှင်။146အောင်မင်္ဂလာပါရှင်။ဘယ်လိုအများလေး share ပေးကြပါအောင်ရှင်။ဒီမှာဒီဟာလေးဒီကျိုးလေး29သိန်းနဲ့ယူပါရှင်။တော်လာရယ်နော်။ကျောပါလေးလည်းဝစ်ချင်တယ်ပေါ့နော်စမိုင်းလေးဝစ်ချင်တယ်ဆိုဒီမှာ29သိန်းနဲ့ယူ29သိန်းနဲ့ယူပါရှင်29သိန်းနဲ့ယူပါရှင်ဒီမှာပါနော်29သိန်းဝေးကြီးလေးဒါလေးရချော့ကုန်နေဟောင်းမဖြူဖြူဝေးမင်္ဂလာပါရှင်ဒါလေးလုံးဝ separate တိုက်တာကနော်လုံးဝတခွန်စီပဲရောက်မြေမှာ38သိန်းခွဲ PS နဲ့ပြပါသခင်38သိန်းခွဲ hand chain လေးတွေ hand chain ကိုမှ adjust hand chain လေးတော့ hand chain ကိုမှ adjust hand chain လေးမှာတော့38ခွဲနဲ့ယူဒီမှာမမဒီ9ကိုဒီ9ကျိုးရမယ်မမ adjust hand chain လေးဒီ9ကျိုးရမယ်38ခွဲနဲ့ယူပါရှင်38သိန်းခွဲနဲ့ယူပါရှင်ပန်းလေးကူပြပေးနေတယ်
အကျက်ခံခြင်းလေး၅ခုရအောင်မယ်ရှင်38ခွဲဒါလေးမှာအရန်လာရင်တော့32မှာ8သိန်း5000ဟုတ်38သိန်းဝင်နေယူပါရှင်ပန်းလေးခုပြပေးနေအကျက်ဟန်ချင်းလေး၅ခုကို38ခွဲနဲ့စိုက်တာလေးယူပါရှင်38သိန်းခွဲနဲ့စိုက်တာလေးယူပါရှင်38သိန်းခွဲနဲ့စိုက်တာလေးယူပါရှင်မမတို့ရေးကြည့်နေသေးလားရှင်38ခွဲနဲ့စိုက်တာလေးယူပါရှင်ဒီမှာပန်းလေးကူပြပေးနေပါရင် adjust hand thing လေးပါရှင်38ခွဲနဲ့စိုက်တာလေးယူပါရှင်စိုက်တာလေးယူပါစမ်းစိန်ပတ်လေကျိုးရီကိုနော်18လက်မအောင်ပါနော်150ကျော်နဲ့တချိုးပဲရမှာသိလား150ကျော်နဲ့တချိုးပဲရမှာပက်လေကျိုးကြီးအကေကြီး30စီးသုံးတာပက်လေကျိုးကြီးเนาะဒါလေး only one no two151သိန်း5000တင်51နဲ့ယူเนาะဒီ18လက်မှာပက်လေစီးကျိုးရောတင်51နဲ့ယူပါရှင်151သိန်း5000တင်51နဲ့ယူပါ150တသိန်းတင်းနေယူပါရှင်ပန်းလေးကူပြပေးနေဒီကျိုးလေးကို15တင်းနေယူပါရှင်ဥသူယူပါနော်မအောင်နော်တကျိုးပဲရမယ်နော်တလေးနော်တကျိုးပဲရမယ်ဒါပက်လေစီကျိုးနော်ဒါကပက်လေစီဂုတ်တီပက်လေစီကျိုးပါရှင်ဂုတ်တီပက်လေစီကျိုးပါရှင်ဒါလေးကတော့မမသူကတော့ပက်လေစီမဟုတ်ပဲねဂုတ်မှာရွှေကျိုးနေပေါ့နော်စိန်ကပက်လေအပြည့်မပါတဲ့ဒီဇိုင်းလေးပေါ့နော်ဒါလေးဆိုလို့ရှိရင်မမဒါလေးဆိုရင်133သိန်း5000တစ်သုံးတင်းနေอยู่ဒါကတစ်သုံးတင်းဒါကတင်း5တင်းမမ133သိန်း152မှာတစ်သိန်းနော်တင်း5တင်းတစ်သုံးတင်းကဲကိုမမေတော့ဝူခိုင်းမလားစိတ်ဆွဲကြိုးဒါမှမဟုတ်ပဲねကိုကိုတိုင်းပဲလော့ကက်သီးလေးနဲ့ဆွဲဖို့တော့ဝတ်မလားအင်းဒီမှာလေဒီမှာမမတို့တစ်သုံးတင်းတင်း5တင်း151သိန်း151သိန်း131သိန133သိန်းနဲ့ယူပါရှင်ဒီကျိုးလေးကိုတော့မှနော်ဂုတ်ကျိုးကတော့ရွှေကျိုးလေးဂုတ်ကျိုးကတော့ရွှေနဲ့ပေါ့နော်မမတို့ဂုတ်ကျိုးအထိစိန်ပြည့်မပါပါဘူးရှင်စိန်ပြည့်ပါတဲ့ကျိုးလေး151သိန်းဒီကျိုးလေးယူပါရှင်တင်း5တစ်ကိုယူမလားမမတို့တစ်သုံးတစ်လေးကိုယူမလားရှင်ပန်းလေးပြောပြပါအောင်ရှင်ဒါလေးက133သိန်းဒါလေးက151သိန်းပါရှင်ใช่อ่ะเนาะเองแต่คราวละพี่เอามาไม่มีมั้ยเอ๊ะญาติมาเลยหอดเลยมาม่าปั๊ดเหล่โจ้เลยอยู่มั้ยสรแล้ว153ตังค์เนี่ยอยู่มาม่าเนาะใส่ปั๊ดเหล่โจ้เลยอยู่มั้ยสร153ตังค์เนี่ยอยู่ป่ะရှင်ไอ้หลุมมาไม่เข้าอูมาม่าปั๊ดเหล่โจ้ไม่เข้าอูมาม่าดีมาตะวัดเบยอยู่มั้ยสรရှင်ดาเลยสร133ตังค์เนี่ยอยู่มาม่ากูมาเบยอะไรตะบ้อจ๋าเลยရှင်ဒါလေးကနံပါတ်1ဒါလေးကနံပါတ်2ပါရှင်1 2 तू ကတော့ तू ကတော့တူတူပဲเนาะမဟုတ်ဘူး6လက်မှာပဲရှိမှာเนาะ6လက်မှာဟုတ်လားဘယ်နဲ့ဆွဲလဲ96နဲ့ဆွဲလားဩ
妈的妈，可怜出来的。本来我查那说的了，妈妈，姑娘那边啊不演的，晚上八仙，八仙蛮你们这不？妈妈，查理啊，那呀，超市里的妈妈，查理啊，那呀，超市里的妈先。本来我做那个呢，那说的呀，那那地方呢，那那地也不毛，那那地在毛。查理妈妈，那呀，超市里的妈先，妈妈，本来我那说的呀，那说的呀，那呀，超市里的妈先。嘿嘿，那呀，早上你得嘛先，妈妈哎。来呀，哎，来。那呀，早上你得嘛先。嗯呀。我妈没干哩，这干了不吧？没干哩。没干。Yes。秋水，今天干啥哩？来休息了。啊对。你妈在想出来的？他不会来这里了。他不会来这里了。家里人那呀，超市里的嘛，是姑娘，那该在外头妈妈陪我来买。哦，妈妈就会 snow 哎，妈妈就会 snow。OK， 妈妈家里人，妈妈那呀，超市里的嘛是，妈妈家里人那呀，超市里的嘛是，来嘛搞天呢，天呢的，好啦，妈妈。打妈妈眼了没？哎呀，那在这的，俺哪了？我们可不？哦，妈妈，呀，你妈本来我这里在嘞，妈妈，本来我这里别别样嘞，妈妈。是的。好了，没跟你别玩。家里蛮那呀，早上来的嘛些，妈妈。呀，来嘛。我住，那我住 West 咯，那呀。哎呀，没人啊，没好的。你妈来我台来送妈妈，来来送来表来妈妈。这过年来送来妈妈，冬过年来送来妈妈。这过年来有表来行，冬过年有表来行嘛？来来送来有表来妈妈。妈，本来说六表嘞，妈妈，你这过年六表，这过年阿来生个 G I L 加了 I F， 这过年那个阿来生个 G I L 加了 I F， 明年么摘罗盘里有曼丽，阿比吧喏，明年么摘罗盘里有曼丽，阿比吧先，明年么米罗么盘米找么买喏，妈罗喏，家里啊 L 加了 I F 吧，阿来个阿姆该吧先，阿来生这过年阿姆该吧先，还有呀得了，哎，我说么说搞你妈的妈，家里妈妈。家里有表啊，来姨妈妈，家里有表啊，来行。妈妈说摸出来搞白星星，把那个表给家里有表啊，来行。家里啊，妈妈，你来送那个，俺来生俺自然一娃，俺搞了俺也把心，这样俺是学的俺当嘛心，这样俺是学的呢嘛俺当嘛心。对呀，俺是学的呢嘛，俺当，行，哎嘞，对呀，俺是学的呢嘛，俺当嘛行。哦，什么说嘞？啊，搞不行行。好的好的。对呀，俺是学，好的这样问的。对呀，俺是学的呢嘛，俺当嘞有嘛行。好，好，啊，搞什么说嘞？搞不行行。对呀，俺是学的呢嘛，俺当嘞有嘛行。家里啊，这样的好，哥送送么出来搞白星星。家里有没有这样？俺这是等俺到那有吧？喏。哎，妈的！对呀。俺这是等俺到。对呀，俺这是。好开心。对呀，俺这是等俺到那有吧？行。家里喏。阿来生个，阿来个，自然一把些。阿来生的不呢？自然一，俺不该吧？
အလဲစိန်ကတပွင့်နဲ့ကြည်ရင်ငါမှုကလက်တိုင်းက16ရှိပါတယ်နော်လက်တိုင်းလက်ပြည့်တယ်မမတွေဝင့်လို့ရပါတယ်နော်နည်းနည်းပြည့်တယ်ဝါတယ်ပေါင်160ကျော်190ဝင့်ရင်မမတွေဝင့်လို့ရတယ်နော်ဒါလေးက158သိန်း5တောင်းပါရှင်ဒါလေးက158သိန်းနဲ့မှ5တောင်းပါရှင်ဟုတ်လညိုးလေးနဲ့လက်တကြွယ်လေးအခုထပ်ဝဲတယ်ပန်းလေးထပ်ဝဲတယ်အသေးလေးပါရှင်အဲသူကတော့အလဲစိန်ကရွှဲပြောက်လေးပါနော်သူကတော့အလဲစိန်ကရွှဲပြောက်လေးပါရှင်လညိုးလေးကနံပါတ်1လက်ခလဲလေးကနံပါတ်2လက်တကြွယ်လေးကနံပါတ်3ပါလညိုးလေးကနံပါတ်1လက်ခလဲလေးကနံပါတ်2လက်တကြွယ်လေးကနံပါတ်3ပါလက်ခလဲလေးက158သိန်းနဲ့မှ5000အလဲစိန်ကြီးရရင် L color IF color လေးက L တခြား L L color IF နော် L color IF လေးပါရှင်ဒါလေးเออไปเลยอเป็ดเสียงว้าไปอ่ะปันนี่ญาติมาเลยยันหลอกอ่ะละญูนี่ปออ่ะนัมเบอร์1ป่ะนัมเบอร์2นัมเบอร์3นัมเบอร์4นัมเบอร์5ป่ะရှင်1 2 3 4 5ด่าก็ GI เองมุโลซีนี้เนเน่เหมี่ยวตัวอ่ะบ่น้องมาเนาะ1 2 3 4 5ละญูนี่ปออ่ะนัมเบอร์5လာဒီနေအခုမတတာလားမားကြီးစီကိုဟုတ်တယ်ဟုတ်တယ်တင်းအဝတ်ပြောလားတင်း1 2 3 4 5ပါရှင်5ပါရှင်ပန်းလေး5ခွင်းပြပေးထားပါရဲ့ရှင်ဒညိုးလေးအပေါ်ဆုံးကနံပါတ်1ဒီဟာလေးပါဒီလိုပုံစံလေးပါအလေကရွှဲပြောက်လေးပါရှင်ဒါလေးကနံပါတ်1ဒါလေးကနံပါတ်2ပါရှင်လက်ကလေးလေးနံပါတ်3လက်တကြွယ်လေးကနံပါတ်၄လက်တန်းလေးကနံပါတ်၅ပါရှင်1 2 3 4 5ပါရှင်1 2 3 4 5ပါရှင်ဟုတ်ဆုံးမဆိုရအကိုရေးဟာအကိုလားမမမမချင်းနေဟိုက like like ကထစ်နေတယ်ကြည်ရအောင်လေဘာဖြစ်လို့လဲဖိုင်လေမေဂျီဒီမှာမမအရန်လာရင်1 2 3 4 5ပါရှင်ဒီမှာမမအရန်လာရင်မမပန်းလေးရောလက်ကလေးရောနည်းနည်းလေးသေးရောချောင်းနေရပါတော့လက်ညိုးလေးရဲ့ဇီးလေးပိုက်တော့ပြမယ်နော်မိုက်တေ1 2 3 4 5နံပါတ်1လေးစေးတော့ပြပြနော်နံပါတ်1လေးရကြတော့ဘာမှနံပါတ်1လေးက84သိန်းခွဲလောက်လောက်ရှင်နော်အေးလေးနဲ့ပေါ်ချောင်းမို့ရောနော်ညီမလေးနံပါတ်1ကလေးကဟုတ်ကဲ့ပါရှင်နံပါတ်1ကလေးက84သိန်းခွဲပါဒါလေးကနံပါတ်1လေးက84သိန်းခွဲနဲ့ယူပါရှင်ဒါလေးကိုနံပါတ်1လေးပါနံပါတ်1လေးက84သိန်းခွင်းနဲ့ယူပါရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ကိုလင်းထောင်မန်လေးအပ်ပေးပါပန်းလေးမြင်ရတည်တာမန်နေရမမြင်ရဘူးဖြစ်အပ်ပေးမှမြင်ရလို့ဖြစ်နေလို့နော်အမန်လေးပန်းလေးမဖတ်မိ sorry ပါနော်84သိန်းခွင်းနဲ့ယူပါရှင်ဒါလေးကို84သိန်းခွင်းနဲ့ယူပါရှင်ပန်းလေးကပြပေးနေတယ်လက်ညိုးရဲ့နံပါတ်1လဲဆိုလေ84သိန်းခွင်းနဲ့ယူပါဒါလေး84သိန်းခွင်းနဲ့ယူပါရှင်နံပါတ်1 84သိန်းခွင်းနဲ့ယူပါရှင်နံပါတ်1လေးနံပါတ်1လေးရကြတော့58သိန်းနဲ့ယူပါ58သိန်းနဲ့ယူပါ84သိန်းခွင်းနဲ့ယူပါ58သိန်းနဲ့ယူပါရှင်နံပါတ်1 58သိန်းနဲ့ယူပါနံပါတ်1လေး58သိန်းနဲ့ယူပါရှင်နံပါတ်1လေးကိုမမ59နဲ့ယူပါရှင်န
နံပါတ်2459ယူပါရှင်နံပါတ်2459ယူပါရှင်နံပါတ်2လေးကိုမမ58သိန်းနဲ့ယူပါရှင်။နံပါတ်2 59ယူပါရှင်။လုံးဝလာရင်တော့နံပါတ်3လေးကသူကအဲကာလာ IF ဟုတ်ကဲ့မမစောသူစာဆိုရင်ပန်းလေးမင်္ဂလာပါ။အမအခုမှပဲကြည့်အခုကြည့်လို့ပဲရတယ်ဟုတ်လားမမ။အခုမှကြည့်လို့ရတယ်ပြောရလားမမ။မမစောသူစာဆိုရင်ဒိုင်းမကောင်းတာထင်တယ်မမဟုတ်လားချင်းမမ။အဲကာလာ IF လေးပါလက်ခက်လေလက်စုပ်လေးကမမအိမ်မမဂျူဝဲစနိုးရေချစ်မကြီးဘယ်ပုံစံသဘောကြလဲမမကဒီလိုမုံမုံစံတက်နေပါလေပန်းလေးငါးခွင့်ဝတ်ပြထားရယ်မမပန်းလေးငါးခွင့်ဝတ်ပြထားပါရဲ့ရှင်နံပါတ်3လေးက158သိန်းနဲ့မှ9000ပါမမစောစောဆိုရေချစ်မကြီးလိုအပ်တာလေးရှိပြောပြပါအောင်ရှင်ပန်းလေးပြပေးလို့ရအောင်နော်1 2 3 4 5ပါရှင်1 2 3 4 5ပါရှင်ပန်းလေးပြောပြပါအောင်ရှင်လက်ညှိုးလေးပေါ်ကနံပါတ်1ပါလက်ညှိုးလေးအောက်ကနံပါတ်2နံပါတ်3နံပါတ်4နံပါတ်5ပါရှင်ဈေးလေးကတော့မမတို့ဒီမှာ40ကျော်50ကျော်ကနေအစရှိပါတယ်ဒါဆိုရင်တော့158သိန်းနဲ့မှ9000ပေါ့နော်သူကအလဲကတပွင့်နဲ့ကကြည်ရရင်ဖြစ်လို့ပါရှင်ဒီမှာပါနော်နံပါတ်1နံပါတ်2နံပါတ်3နံပါတ်4နံပါတ်5ပါရှင်ဘာလို့နံပါတ်1လေးပြောပြမယ်တော့မကြီးနော်နံပါတ်1ကလေးက84သိန်းခွဲပါနံပါတ်1ကလေးက84သိန်းခွဲပါရှင်နံပါတ်1ကလေးက84သိန်းခွဲပါရှင်နံပါတ်2ကလေးက58သိန်းပါရှင်။နံပါတ်2ကလေးက58သိန်းပါရှင်။နံပါတ်1ကလေးက84သိန်းငွေ58သိန်းပါရှင်။နံပါတ်3လေးကကျတော့ဘယ်လိုဒီရရင်မလေးမို့လို့သူက158သိန်း9000ပါရှင်။158သိန်း9000နဲ့ယူပါရှင်။နံပါတ်4လေးကကျတော့မမ85သိန်းနဲ့ယူပါရှင်။နံပါတ်4လေးက85သိန်းနဲ့ယူပါရှင်။နံပါတ်4လေးကို85သိန်းနဲ့ယူပါရှင်။ဒီလိုအပွင့်အကြီးအကဲကြီးတက်တယ်ပမာရေနော်ဒီဇိုင်းအောင်မဝှစ်နေမှရေနံပါတ်4လေးကို85သိန်းနဲ့ယူပါရှင်။85သိန်းနဲ့ယူပါရှင်။ဒါလေး85သိန်းနဲ့ယူပါရှင်။အပွားမမလက်တန်းလေးကိုလည်း85သိန်းနဲ့ယူပါရှင်လက်တန်းလေးကိုလည်း85သိန်းနဲ့ယူပါရှင်အရန်လာရောမမတို့ဒီမှာ85သိန်းနဲ့ယူပါရှင်1 2 3 4 5 1 2 3 4 5ဒီမှာပန်းလေးပြပေးနေပါရဲ့ရှင်မမတို့ပန်းလေးကိုလို့ဘယ်ကျင်တာလေးရှိပြောပြပါဦးရှင်မာကြီးကိုချိုးလေးလဲပေးမလားတဲ့ကိုကြောက်ဝေဝမဘာအိမ်ဘာမို့ဟုတ်ပြီအတူတူသွားတောင်းလိုက်တာအတူပါကြက်မလဲရှင်းနေဒီမှာတော့မဟုတ်ဘူးဒါမှမဟုတ်ဘယ်နဲ့ပြောပြပါဦးမမနော်မမဂျူဝဲစနိုးမမ1 2 3 4 5ဒီရက်တိုက်တဲ့ပုံလေးရှိပြောပြတော့မမဂျူဝဲစပုံလေးပို့ပေးလိုက်ပါအမအဒီအလေးစရပါလားစီ။မောင်မူကိုက်။Sorry ပါရှင်။အမချူရဲ့ခေါ်မလားအမချူရဲ့။အေး။တော့ဘယ်လိုလဲဘယ်လောက်ဝင်ကြည့်ကြည့်ရမ်းပြီ။အဲ့ဘယ်လိုလုပ်ရအောင်ဒီပြန်နေရခေါ်ရ
好些了。给我妈有班里有学妹吧，我妈没开门了吧，行。啊，不读了是吧？不读了，吃。班里我查那个咖喱嘛的，都得吃，行了。啊，行呀了。一般里路呗喏。哦，一波了。到哪哪么到？好了。家里这要不要那十锅的呢？家里这要不要那十锅的呢？吧行。把你表妹，把你家里的作业在哪里不咯？家里的作业，那家里这样也不咯？这啥里表妹没？做哩只作业，那个哩只样样有老话，真真哩样嘛喏。那就为什么考那么样嘞？嗯，真难。这是古代。那苗包嘛，伢子那嘛得得，那苗包伢子得得，地主里呢，地那个里呢，那苗包我嘛，伢子那嘛得得。本来我不要背你，主里呢，地那个可里这不那里这帮子呢，喏，我嘛，那苗包我伢子那嘛得得嘛行。地嘛我嘛，那苗包伢子那嘛得得，那个可里呢，来水里呢。那苗包我嘛，伢子的地呢有把心，伢子的地呢有把心，伢子的地呢有把心。他伢比我呀？他伢，他伢。你伢他伢了？你妈我我这样摸我两边了，刚买着呢。哎，这不是贵的。哈哈哈！那苗包俺这的得呢，有吧？行。家里，包多了，包多了，嗯。嗯。俺这的得呢，有吧？行。啥也倒下来呀，弟弟的。哦，好比多少菜呀？你看，阿姐。好看，这边买了，妈妈。买了呀，没得不买耶。这里来钱大。咋？不晒，怎么那么晒？哦。超市的灯啊，到那有吧？行。百里，不露珠百里个，超市的灯啊，到那有吧？这是哪里？超市的灯啊，到那有吧？行。修的，宝宝我有了啦。下边没？超市的灯啊，当然有吧，行。没事不？哎，阿阿妈给你，超市的灯啊，当在哩，超市的灯呢嘛，啊当嘛，行，本来我查 Bluetooth 把录开了，超市的灯呢嘛，啊当嘛，啊 Bluetooth 把个款呢，
ခဏရတီခဏရတီပါပါရဲ့မမဘေးစိန်ကတော့နှစ်ကလက်နီနီပါပါရဲ့ရှင်ရွှေကတော့6ပဲပါမမရွှေကတော့6ပဲပါမမအရမ်းလာရမဆောက်ဆက်တသိန်း900ပါရှင်ပလေးလေဘေးက local ရဲ့63သိန်း900နဲ့ယူပါနော်63သိန်း900နဲ့ယူပါရှင်63သိန်း900နဲ့ယူပါရှင်ဒါလေးကို63သိန်း900နဲ့ယူပါရှင်မမတို့ရေ63သိန်း900နဲ့ယူပါရှင်ပန်းလေးကူးဝတ်ထားရယ်ပန်းလေးလေဘင်းက Bluetooth ပတ် local လေးက63သိန်း900နဲ့ယူပါနော်မမတို့မန်နာလေးရာ Top Fan နေမန်နာတော့မပေါ်ဘူးဖြစ်နေမမတို့ဒီတော့ watching နဲ့ပဲပေါ်နေရအဲ့ဒါကြောင့်ပန်းလေးကိုလည်းနည်းလေး share ပေးပါအောင်နော်ကိုရဲလေးအဲဝန်နဲ့ show ပေးပါချမ်းလို့ဒါလေး63သိန်း900နဲ့ယူပါနော်ပန်းလေးလေပင်းက Bluetooth ပဲ local လေး63သိန်းခွဲနဲ့ယူပါရှင်ဒီမှာနှစ်မျိုးပေါင်း53သိန်းဒီ local သီးလေးနဲ့ဒီကျိုးလေးနဲ့ဒီနှက်ကလေးနှစ်မျိုးပေါင်း52မှာ3သိန်းနဲ့ယူပါနော်ဒါလေးတယောက်ပေးရမှာနော်တစ်ဆက်စာလေးနော်တယောက်ပေးရမှာရှင်53သိန်းနဲ့ယူပါရှင်53သိန်းနဲ့ယူပါရှင်နှမျိုးပေါင်းလေးကို53သိန်းနဲ့ယူပါရှင်ပန်းလေးကိုရှယ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ဘာလို့မများလေးရှယ်ပေးကြပါအောင်ရှင်53သိန်းနဲ့နှမျိုးပေါင်းလေးယူပေးပါရှင်ရှော့ပါတအားချမ်းလို့ဟောမခေဆောင်မင်္ဂလာပါရှင်63သိန်း900နော် Bluetooth ပဲလေမပန်းလေးလက်ထရာဒီမှာတဆက်စာလေးနှစ်ခုဒါလေးကတော့မမတို့53နဲ့ယူပါနော်ပေးရစီပါသေးမမခင်ဆန်းဦးရေလော်လေးလိုင်းကကောင်းလားမကောင်းလားဆိုတော့လိုင်းကကောင်းသလိုနဲ့မကောင်းသလိုနဲ့ကြားတဲ့ရောက်နေတာကောင်းသလိုလိုမကောင်းသလိုနဲ့မှာတိုင်ပတ်နေရောโอเคပါရှင်แชร์ไปแล้วเจซุมายิติมาเลยရှင်ดาลิตลอดหล่าราบ่มารู้เฮ้ดิมา2แท้แชร์เลยถ้าส่วนเมเมรู้ห่วยตลอดหล่ามาตะมี้เมเมจนตลอดหล่ามาเมพี่โพลีเมเมหล่ามาเนาะ2แท้แชร์เลยนะสิยังหล่ามา58ตีนได้ยามาดิมา58ตีนได้ยามาดิมาดาลิနှစ်ထက်ချယ်လို့58သိန်းနဲ့ရအောင်ပါရှင်နှစ်ထက်ချယ်လို့58သိန်းနဲ့ရအောင်ပါရှင်နှစ်ထက်ချယ်လို့58သိန်းတော့ဖန်လောက်ထားတာသိလားကိုရဲလင်းသိလားတော့ဖန်လောက်ထားတာဒီလိုလိုသွားနေတယ်ဟုတ်တယ်ဗျာမရင်အေးလို့အေးမအေးမရင်ချူလာလေအေးပါအဲ့ဒါချူလာတာဒါလေး58သိန်းနဲ့ယူပါနော်မမတို့နော်ဒီ72ကက်လေးကို58တင်းနဲ့ယူပါရှင်ပန်းလေးထပ်ပြပေးမယ်အေးတိတ်တိတ်ဒီမိုးလေးထပ်ပြပေးမယ်မီပန်းလေးပြရမယ်စင်စုစုလေးကိုတည်းချင်းနေတူอืมနည်းချင်းဝါချဲဝါနဲ့စုပါရမရှိပန်းလေးချဲဒီဇိုင်းအစ်စ်ကလေးပြိုင်မနော်မာရုနော်ခုနက58တောင်တော်တန်တာမမရေးသိလားတော်တန်တာဒီဇိုင်းကလည်း
แชร์ไปมันน่าจะแชร์มาใหม่เนาะแชร์ไปมันน่าจะแชร์ดีตัวละญูเลียนัมเบอร์1เลขเลเลียนัมเบอร์2เลขตัวยานัมเบอร์3 1 2 1 2ไส้ไม่ดูดาอยู่ไม่ดูอะไรเปลี่ยนไปทําไว้ရှင်1 1 2 1 1 3มาရှင်ละญูเลียนัมเบอร์1เลขเลเลียนัมเบอร์2เลขตัวยานัมเบอร์3มาရှင်1 1 3มาရှင်ละญูเลียจ้ะรอตูก็ละญูเลีย39ดิง5000ละญูเลีย39ดิง5000ละญูเลก39ดิง5000เนอยู่ว่าရှင်ละญูเลก39ดิง5000เนอยู่บาอะไรดาวิจูเอ้ยยันล่ะเนอ่า39ดิง5000เนอยู่ว่าရှင်ละญูเลก39ดิง5000เนอยู่ว่าရှင်ဒါလေးကို46ဒိန်ခွင်းနဲ့ယူပါနော်မီးပန်းဒီဇိုင်းလေးကို46ဒိန်ခွင်းနဲ့ယူပါမီးပန်းဒီဇိုင်းလေးကို46ဒိန်ခွင်းနဲ့ယူပါရှင်ဟုတ်ကဲ့ပါမခင်ဆန်ဦးရေဟုတ်ကဲ့ပါရှင်46ဒိန်ခွင်းနဲ့ယူပါနံပါတ်2ကလေးကို46ဒိန်ခွင်းနဲ့ယူပါရှင်46ဒိန်ခွင်းနဲ့ယူပါရှင်58ဒိန်နဲ့ယူပါနော်နံပါတ်3လေးကိုဒါလေးနံပါတ်3လက်တန်းလေးကို50ခွန်းနဲ့သိနေอยู่ပါရှင်58သိနေ7 1 3 7 1 3ဒီမမတို့ဘယ်ပုံစံသဘောကြလဲမမတို့ကိုမကြီးကြည့်ပဲကြည့်ဒီဘက်လေးဘာမှမပြော7 1 3 7 1 3ဘန်းလေးကိုပြောပြပါဦးရှင်ဘာလေးလိုချင်လဲဘန်းလေးဘာလေးပြပြရမလဲရှင切切裡面嘛切裡面到老切了到姑我表你啊你看聽著啦到姑我表你啊看聽你嘛你啊好到姑你哎裡哈哎切你啊哎表你啊哎都啊愛文姐喔囉他一杯撒撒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 媽媽又叫我來我叫那手叫那手盤來買一盤買一盤မောင်ဒီမှာဒီအခြေလေးအရမ်းလာရေဘေးကသူကတုံတန်းသွားတဲ့အခြေလေးပုံမှန်တွေ့နေကြအခြေဆိုရင်ဘေးနာကနှုတ်လက်တွေရနော်ဒီလိုဒီဇိုင်းတွေပါတွေ့ရအောင်မောင်တော့နော်ဒါလည်းလုံးဝမတူသူကပပလက်လက်လေးကိုနဲ့ကိုနဲ့ကိုနဲ့ကိုလက်ကလေးနဲ့ကွတ်တီဖက်ဆိုင်ကလေးဒါလေး59နဲ့ယူမမဒါလေးကို58သိန်းနဲ့ယူပါရှင်ဒါလေးကို58သိန်းနဲ့ယူပါရှင်ပြည့်ရစွနဲ့ပြပါသေးမမေဒါလေးကို58သိန်းနဲ့ယူပါရှင်ဒီအခြေလေးကို58သိန်းနဲ့ယူပါရှင်မမတို့ကြည့်နေလားရှင်ဘေးက3ဘေးကအတန်းဟိုဘက်3နဲ့ဒီဘက်3နဲ့လေးပါတယ်အခြေကလုံးဝကိုယ့်လက်မှာပါပါကက်ကက်လေးလုံးဝကက်ပြီးပါလာတဲ့ဒီဇိုင်းမျိုးလေးနော်ဒါလေးယူမှဆိုရင်59နဲ့ယူပါရှင်ဒါလေးယူမှဆိုရင်59နဲ့ယူပါရှင်ဒီအခြေလေးရမ်းလာ58သိန်းဒါလေးယူမဆိုရင်58သိန်းနဲ့ယူပါမမတို့ရေဒါလေးယူမဆိုရင်58သိန်းနဲ့ယူပါရှင်မမတို့ကြည့်နေလားရှင်
58ตีนเนี่ยอยู่ว่าชินดีแล้วสุดเลยอยู่มาเลยเนาะมะมารุตลอดน่ะငါ18တိတ်နေอยู่ပါရှင်။အောင်မစသားဝင်းမင်္ဂလာပါရှင်။နှချင်းပွင့်လိုက်ပါလားတဲ့။ဟင်။ဟင်။ဒီကဘာလဲ။နံပါတ်တစ်ခုရှိတာ။ရှင်းပါ။58တိတ်နေอยู่ပါရှင်။ဒီလဲဆိုလေအရန်လာတကွင်းနဲ့ပဲရမယ်နော်။ဟုတ်ကဲ့ပြေးဆွေးနေပါသေးမစဆန်ဝင်းရေ။လက်တိုင်းလေးရကြတော့မမလက်တိုင်းလေးရကြတော့15ရှိပါရဲ့ရှင်။လက်တိုင်းလေးက15ရှိပါရဲ့ရှင်။58သိန်းနဲ့อยู่ပါရှင်ဒီမှာပန်းလေးပြပေးတယ်ဒီလာလေးကိုเนาะအရန်လာထက်ထက်တန်တန်လေးလုံးဝမကိုနဲ့လက်နဲ့လက်ကိုလက်သားတပြေးတည်းလေးသူကဒီလိုမျိုးလေး58သိန်းနဲ့อยู่ပါရှင်ဟာဒါလေးအရန်လာ58သိန်းနဲ့ယူပါရှင်ကုမမတို့လေအဟွာလေဟိုလိုက်ကလေးရလေကုမမတို့ဟွာလေဝါချင်းဝါချင်းမပေါ်နေရရှင်အတက်ကန်မိတ်ကောင်းယူတဲ့တော်တော်များများရမတ်လဲမတက်ဘူးရှင်တော်တော်များများရမတ်လဲမတက်ဘူးမမတို့တော့ဒါလေးမမ58သိန်းနဲ့ယူပါရှင်ဒါလေးကို58သိန်းနဲ့ယူပါရှင်ဒီအခြေသေးတော့တကွင်းနဲ့ပဲရမယ်နော်မမတို့အချို့မမတွေကအကေကြီးကြိုက်တယ်ပေါ့နော်ဂုံးလက်စုပ်ကောင်မှအကေကြီးတစ်ခုပြတယ်ဆယ်လုံးကြီးလက်စုပ်ကြီးအမလားရွှေရခွနဲ့ပဲရွှေကအတင်းခွနဲ့ပဲဆယ်လုံးကြီးလက်စုပ်124သိန်း5000ပန်းလေးကူပြပေးနေရယ်ဆယ်လုံးသီးလက်စုကြီး124သိန်း5000နဲ့ယူပါရှင်ဂျာလေးကို124သိန်း5000နဲ့ယူပါရှင်ပန်းလေးကူပြပေးနေရယ်ဆယ်လုံးသီးလက်စုကြီးကို124သိန်း5000နဲ့ယူပါတော့အပိတ်စေ124နဲ့ပေးလိုက်ပါမယ်ရှင်ဆယ်လုံးစည်းကြိုးကြီးပါအဆယ်လုံးစည်းကြိုးဆယ်လုံးစည်းလက်စုပ်ကြီးပါရှင်အဲသူကကတော့လက်တိုင်းကဆက်ခွန်ရှိပါရဲ့ရှင်124သိန်း5000 124နဲ့ယူပါဒါလေး124သိန်းနဲ့ယူပါရှင်မမတို့ကြည့်နေလားရှင်124သိန်းနဲ့ယူပါရှင်အကျိုးကနာကျိုးလဲပြောပါလားဟာစိတ်ဆိုင်ကြီးရေလာကတာจ้ะลงมาจุจ้ะจ้ะจ้ะโอ้ดีแล้วดีแล้วเอ้ยเนาะอะไรวะเนี่ยยกจมูกยะตะปันกูมารอบาลีหลุจะได้ปะลีบาลีปะไปเอามั้ยล่ะရှင်
天哎哎那为了你妈的呀路站也嘛谁呢谁就是游戏的对不对好了好了就是游戏的对不对就是游戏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 就是ဒီမှာမမထိုင်ရအားမရတော့လို့เนาะဒီမှာမမဒီကျိုးရှိဆိုလို့ရှိရင်24လဲမှာရှိမှာမမဒီမှာ24တက်တက်24 26လား24မလား26ခဲ့ဒီကျိုးရှိမှာ24 24 25မမ24 25လောက်ရှိမှာဒီကျိုးရှိเนาะစိန်လုံးစီပန်းလေးတွေ့ပေးမယ်เนาะစိန်လုံးစီပန်းလေးတွေ့ပေးမယ်စိန်အပွင့်ရတော့အပွင့်80တောင်ပါတယ်မမနော်အပွင့်ရှင်းတယ်ဗျာနှစ်ကလက်ခွဲဒါ20စီးမမ20စီး20စီးဟိုမှာ तू อ่ะဒီမှာ20စီးဟိုမှာဒီဂုံကျိုးလေးဂုံနာလေးပဲလဲပေးနေရလေးဒီလိုမြင်ရတယ်ဒါလေးကိုပဲရွှေလေးနဲ့မမ तू อ่ะပက်လက်ကျိုးတော့မဟုတ်ဘူးမမဒီကျိုးလေးယူမယ်ဆိုလို့ရှိရင်24လက်မဒါလေး214သိန်း5000 214သိန်း5000နဲ့ယူပါရှင်ခေါင်းဆွလို့ရရယ်เนาะဒီမှာခေါင်းဆွလို့ရမဆွပြတော့ပန်းလေးစတုံးနဲ့မလို့เนาะ214သိန်း5000နဲ့ယူပါရှင်ဒီကျိုးလေးကို214သိန်း5000နဲ့ယူပါရှင်ပန်းလေးကိုပြပေးနေဒီကျိုးလေးကို214သိန်း5000နဲ့ယူပါဒီမှာရှက်လာငိုအေးပြဒါလေး214သိန်း5000နဲ့ယူပါရှင်ทำไมกูก็ค้างคาดเลยล่ะแจ๊ดดิบายดิบอกว่าจ้ายไก่นี่ดิเนี่ย214ถึง5000ได้อยู่อ่ะสิดิโจ้เลี้ยง214ถึง5000ได้อยู่อ่ะสิပြီးပါမသိဘူးသမီးပြုစင်တာသမီးမသိရယ်ကဲပန်းလေးကိုရှယ်ပေးပါဦးရှင်မမတို့ရေမကိမဲ့လူကိုမရှိကြတာရှယ်ကရှယ်ကနော်ကားပဲနေရင်ပြည်လာတာဒါလေးယူမယ်ဆိုရင်214ဒိန်းနဲ့မှ5000နဲ့ယူပါရှင်။နည်းနည်းနည်းလေးမြူးတော့အောင်เนาะတချင်းတချင်းဖွဲ့။တချင်းဖွဲ့။ဆင်းမရက်နဲ့ဖွဲ့။ဖွဲ့။တချင်းမရက်။အဲ။မြို့သမီးအားလုံး။ပြန်ပြူလိုက်ပါလေ။တာသမီးကုန်လုံး။ဟဲ့နတ်သမီး။ကိုယ်တည်းရတာသမီး။နတ်သမီး။ရှင်တို့ကနတ်သားသမီးလို့ပြောစီရအောင်เนาะ။เนาะခုနှစ်ရတာသမီးအခုကြီးရှုတဲ့ခုနှစ်ရတာသမီးအကုန်လုံးစော်တီတီတီပေါက်နိဗ္ဗာန်ရောက်เนาะ။အဲ့တော့ share ပေးပန်းလေးကိုနော်214သိန်း5000ဒီကျိုးကြီးဒီကျိုးကြီး214သိန်း5000မဟုတ်အောက်ကဟိုကတပုံးပေးလို့တင်မယ် Lucky time on passing Lucky time on she စိတ်ဆိုင်ကြီးများရဲ့လက္ခဏာတိုင်း Lucky time on မြန်မာ Okay စိတ်နွေဝတ်ခွေရအောင်ဒီမှာပန်းလေးကိုပြပေးဒီကျိုးကြီးဒီကြိုးကြီးမအောင်24လဲမရှိမမိုင်းဒီကြိုးကြီး214သိန်း5000ဒီကြိုးကြီးမဆိုရင်214သိန်း5000နဲ့ယူပါရှင်တက်ရောက်ပေးရမယ်နော်တက်ရောက်တကြိုးရရှိတာနော်သိရင်နော်တက်ရောက်ပေးရမယ်နော်214သိန်း5000နဲ့ယူဒီမှာပန်းလေးအရန်တိုက်တာဒီကမမကြီးအရန်တိုက်တယ်ဆိုပြီးပန်းလေးကိုယူပါအရန်လာပါလေပြောတာလက်မခံဘူးနော်နော်ဒီမှာဒါလေး214သိန်းနဲ့မှ5000မမေအတွက်ဝှခိုင်းလိုက်ရမယ်မမေတို့ဒီမှာကျိုးရှိဒါလောက်ရှိမယ်မမတို့နော်ကျိုးရှိဒါလောက်ရှိမယ်မမတို့နော်ဒါလေး214ဒိန်းနဲ့မှ5000အင်ကြီးကပွားလိုက်တာ
ဒါလည်း234ဒိန်းနဲ့မှ5000နဲ့ယူကြလေးကိုเนาะ234ဒိန်းနဲ့မှ5000နဲ့ယူပါရှင်းကြလေးတစ်ယောက်ပဲရမယ် only one no two เนาะဒါကပန်းလေးခုလက်ရှိဒါပြပေးနေတဲ့ဟာလေးကသူကအနောက်ကဂုတ်တိုးအပြည့်မဟုတ်ကောင်းနေတယ်မလေးတော်ကူကဒါပေမဲ့ဟိုကအရွက်ကိုလာထီရောကောင်းသူကဂုတ်တိုးအပြည့်မဟုတ်ဘူးရှင်းသူကဂုတ်တိုးအပြည့်လေးမဟုတ်ဘူးသူကတော့ဒီမှာဂုံနာလေးကိုဒီမှာရွှေလေးနဲ့ဆိုမမတို့โจลี่อ่ะชื่อเลยโซ่แม้ตัวกุโจบิไม่ป่าวกุโจบิมาเลยโจลี่ป่ะมั้ยปันลิบามาปฐมาซ้อมมาใส่ป่วยเยตีกาซาโลจิใส่หน่วยอารมณ์ตะป่วยสิแกมาโจจีเบ้จีมาเนเนเนาะจีเบ้จีมาเนเนโกเวมะโกย่ามาเนาะโกเวมะโกย่ามาตุ๊ญาเวตุ๊ญาเวย่ามาหอดเหรอมะล่ะชิงว่าล่ะเวเนาะကိုဝယ်မကိုရမှာသူများဝယ်သူများရမယ်နော်ဒါဥပန်းလေးပြပေးနေတာဒါ24လက်မှာဒါလေး24လက်မှာမိုင်းတယောက်ရမယ်နော်အရန်လာရဲ့234ဒိန်း5000တယောက်ပဲရမယ်234ဒိန်းနဲ့မှာ5000ဟုတ်လေပြပါလေစိစိตูละชอบได้มั้ยลิมเตล่ะแกดาลิอ่ะปะเหล่ซีโจปะเหล่ถ่ายเนี่ยมารู้ปี้เนี่ยมะล่ะอะเราไม่ถ่ายเนาะอูเนาะมะม่าคิมโมมิงลาบาชิปะเหล่ถ่ายเนี่ยมารู้ปี้เนี่ยปะเหล่ไม่ถ่ายเนาะอูถ่ายปะเหล่และถ่ายเนี่ยมะม่าจะถ่ายเนี่ยขึ้นมาซะโลเนาะปะเหล่ถ่ายออกมาจริงๆอยังตีจินน่ะบาผิดตาเลยสุบิ๊ดเลยอยังตีจินน่ะใส่ဝင်ซ้าจ๋าไอ้อะไรမျိုးဆိုရင်นี่ลูซัวโลบาเว้ยดาลิอ่ะนัมเบอร์1โจเลยดาปะเหล่ซีโจเลยเนาะดาลิอ่ะตลอดเดี๋ยวคุณน่ะปันเล่ပြောတာဘယ်နှလုံးကြီးပြောသွားလဲဆိုပန်းလေးပြတ်ထွက်လိုက်မယ်เนาะခဏလေးဒါလေးက20ซีဒါလေးက20ซีမမဒီ24လက်မ20ซีမမเนาะဒါလေးက20ซีကျိုးလေးမမဒါလေးကတော့ပက်လေကျိုးလေးဒါလေးကပက်လေကျိုးလေးသူအားကြတော့သူအားကြတော့မမသူကသူလည်း20ซีမမ20ซีချင်းတူတူတောင်မသူကကုတ်ကျိုးရွှေပါရဲ့သူကကုတ်ကျိုးရွှေမပါဘူးဒီကုတ်ထိဒီမှာဒီမှာမမတို့သူ့ရဲ့ဒီကုတ်ကျိုးနားထိကိုသူကစိန်ပက်လေကျိုးเนาะသူက18လက်မသူက24လက်မနည်းနည်းတော့ကွာတာပေါ့မမရေเนาะ18 24ဆိုတော့အတူရှင်လေးတော့ကွာတာပေါ့เนาะမမတို့เนาะဒါလေးယူမယ်ဆိုလို့ရှိရင်ဒါလေးယူမယ်ဆိုလို့ရှိရင်เนาะဒါလေးယူမယ်ဆိုရင်204သိန်းဒါလေးတစ်ယောက်ပဲ204သိန်းတယောက်ပဲရမယ်204သိန်းဒီမှာ204သိန်း only one no two တယောက်ပဲရမယ်204သိန်းနဲ့265ရောက်မင်္ဂလာပါရှင်တီးရအောင်မကလင်ကလင်သိထားမမြည်ဘူးเนาะ265ရောက်မင်္ဂလာပါရှင်ဟောကြာလားဘဲရောဟိုဘဲတွေတီးလို့မကောင်းเนาะဘဲတွေတီးလို့မကောင်းဒါလေး200နဲ့မှ4သိန်းဒါလေးတယောက်ပဲရမှာ200နဲ့မှ4သိန်းเนาะတော့ထိုင်နေသူကထိုင်ကြည့်နေရအဲ့တော့ထားတော့သူထားကြည့်ွားရေเนาะအဲကျေးဇူးကဲပန်းလေးမြများလေး share ပေးချစ်လဲ share မချစ်လဲ share ချစ်ချစ်ဖြည့် share ပေးเนาะဒါလေး204သိန်းနဲ့ယူပါရှင်ပန်းလေးကပြတယ်ပက်လက်တော့နှစ်ခုလုံးက20သိန်းဒီနှစ်ကျိုးလုံး20သိန်းမမတို့ဒီနှစ်ကျိုးလုံး20သိန်းပါရှင်ဒီနှစ်ကျိုးလုံး20သိန်းပါရှင်နှစ်ကျိုးလုံးစိုက်တာယူ20ဈီးပါရှင်တနေ့သိသိချင်းမယ်เนาะဒါလေး200နဲ့မှ4သိန်းဒါပက်လေဈီး20ဈီးကို204သိန်းเนาะဒါလည်း20ဈီးပဲမှသူကတော့24လက်မှညီမလေးရဲ့ဒီနားအော်ဒီနားမှလာပြောပါလားညီမလေးကြားရပါညီမလေးရဲ့ဒါလေးက210ဒါလေးက204သိန်းဒီကျိုးအရှေ့က214သိန်း5000ကဲတိုက်တာလေးယူမလို့နော်မမတို့ကတကယ်လို့ပွဲတက်ဝင်မလားအိမ်နေရင်းလေးပဲဝင်မလားပေါ့နော်စိန်ဆိုတာကဒီဝင်မတန်တာသိလားဘယ်လို lucky time မှာကဘယ်ဂျီယန်စိန်ဖြူတက်ဖြစ်ကြအောင် certificate ပေးတဲ့အပြင်ကိုမမတို့ကိုနော်မမတို့ကိုနှစ်နှစ်ကိုအမျက်ပေးထားရင်နှစ်နှစ်ဆိုရတဲ့အမျက်ဒူးပါဆန်ရပြီနှစ်နှစ်အောက်မှာတော့အမျက်ကမပေးထားသေးဘူးဒါပေမဲ့အလဲ0စိုက်တာနဲ့လဲစိမ့်နေ
这这些年的来来自于阿幺十八三，这等于我，这等于我超跑没上没，然后嘛喏，阿妈肉我在这这些年的呢，阿妈肉我来过，得得得 ，free 来过被他的，他们这苦时间在七八月七八月说。不是你苏米姐姐了吧？行，家里有没有送人？那样的是雷丁的嘛？阿道，家里那样的嘛？雷丁，给姑妈罗巴里有没嘞？姑妈罗贝，中午的在吃，家里那么几，那么几个那是雷了嘛？那么几，那么几把些，几呢？对吧？几呢？还有雷迪猪呢？哦，那个的阿吉说呗。阿吉呢？嗯。จีโร่ที่มันใหญ่ใหญ่ตลอดเลยฮะมันเราไม่ใช่เลยยายโอ้ตัวเล่างเลยชีเดฮันมาเลยว่าตัวเล่างเลยมีเนบีตัวเล่างเลยตัวเล่างนี่แหละตัวเล่างไม่ใช่พี่คนนี้เนาะมาเราได้ยินนายอะไรดิอ๋อแล้วจะอยู่อันตัวเนาะนายอันเสพมิงลาวาชีอยู่อันนายอันเสพไปเลยเขาเสพไปอยู่เนาะคุณน้าว่าง่ายเอาสูไฟเกสูไฟเกสูไฟเกสูบาเล่บาเล่คามิลาคามาโลเนกาชินซาลาคาเฮ้ยเราแคมเปญลีหนูว่าแคมเปญกูเริ่มจะรู้ละตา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 เอ้ยเฮ้ยวันชี้ชี้มองไม่เห็นซีนีเลยวิ่งจะด่าเราไม่ติดเนาะจะมาเรียกเมย์เบลแกมาลูกถ้าเราจะโจถ้าไม่เราโจชิดแต่เลี้ยงโจโอจีเนี่ยแต่ถ้าเราชิดแล้วทำไม่ได้โจนะโอจีหมดดีใจเราโจดีทุกคนใจเราอยากเป็นเนาะเนาะดีต้องโจยาวมีไปเลยเส้นออกมาดีเลยกะเนาะต้องโจไปยาวมาเนาะมาอีกเราตีมันยาวในยาวเว้นส่วนเลยว่ามาลูกได้เนี่ยแต่เราชิมาลูกดีนะคนเราตอนนี้เราในยาวตัวขนาดนี้กูนะตีเนี่ยไปวะเนาะจ่าเลี้ยในยาวเลยในยูวาเช่ดีสักชิ้นละมาโจเลโก้ในยาวเลยในยูวาเช่นายาเลี้ยงในอยู่ว่าแต่ยาวไปยามันเนาะไปเลี้ยงโจ้นาเซซี่ลงวันละเองเนาะนายาเลี้ยงในอยู่ว่าเช่นเดี๋ยวเดี๋ยวอยู่ไปบอกเดี๋ยวช่วยเช่นมันไม่ใช่我表妹话是在这怎么也是哎白咧不是我来打你啦来来来来等下子耶家里人那么动作哩家里人那样的是离的阿当เนาะนายาจะเสร็จเลยเองอาตองดีโจเลยอ่ะนั่นแม่นี่โจเลยอ่ะนายาเลยเองนั่นแม่นี่โจเลยอ่ะนายาเลยเองเส้นออกมาแล้วเป็นกูมาตลาดเส้นออกมาแล้วไม่ได้เนาะทำไมเชื่อไม่ได้ด่าเว้ยเนาะซีซูเก๋ดาลี่อ่ะจะนั่นแม่ตรงจูอ่ะพูดเหตุยาตรงจังอ่ะพูดบ่ายมามาลูกเซลูซีตัวละแต่ยังจ้าเซลูซีมามาเซลล์ที่อยู่ตัวฮาวคองสเตนจูฮาวคองสเตนจูเป็นเลจูเว่ยมาโร่เนาะเซลล์ที่จูนั่นเซลล์ที่นั่นจูเอ๋อเซลล์ที่จูเปล่าอยู่ไหมเนาะเซลล์ที่จูเลยโอ้จังเนาะมาโร่จังมาเลยเท่าไหร่ท่าไหร่พอกูว่ามาชอบกี่ดอลล่าโอ้ไม่มีอะไรนี่โอ้ซีเราจะไปแล้วไม่ไปอะไรไหมเนี่ยดาลี่อ่ะเซลล์ซีบาชินซีลี่อ่ะจ้ารอกูอ่ะลงว่าลงว่าลงว่าเลยมูอ่ะเยคินนี่ก็ซีนู้นนี่อ่ะใจไหมจะพยายามจะเช็คมาเมื่อเดียวเนาะมาเนาะเมื่อเดียวไปเนี่ยมูยี่ซีได้ยังไปเนี่ยเนาะดาลี่ง่ายนะเต้งายอันนั้นเองดาลีเซลล์ซีเนาะดาลีจะโจ้ไปสวยมาเราเลี้ยงจี้ยามันรู้ไม่รู้ไม่รู้จี้ยามันบุหรี่เลยสวยว้าวเลยจี้เหลวเยอะเนาะเป็นแม่บอกมาเยอะเป็นอันนี้ชอบเปล่าเลยหรออ่ะ
ဒါလေး900နဲ့မှ9သိန်းเนาะ900နဲ့မှ9သိန်းဒါလေး10လုံးဒီโจလေးဒီโจလေးပင်မန်းပင်မန်းလေးမာကြီးအပြုံးနေတဲ့တက်ဆက်နေပါလေဟာအဲ့မလိုက်မလားအော်ပါလားရှူရှူပေါက်ချင်တယ်လို့ရှူရှူသူတော့ပါမလားပြန်ပြီးနိုင်ငါလိုက်လွတ်နေရเนาะဒါလေး900နဲ့မှဒါလေး900နဲ့မှ2သိန်းဒါလေး900နဲ့မှ2သိန်းနဲ့ယူပါရှင်ဒါ902သိန်းပါရှင်ဒီဟာလေးကတော့20စီးပါဒါ10လုံးစီးပါရှင်ဒီโจလေးက10လုံးစီးပါရှင်ဟောက်ကောက်စတေโจလေးဒီမှာဂုတ်โจအတီကိုစိတ်ပါရဲ10လုံးစီးโจလေး902သိန်းနဲ့ယူပါရှင်ဒါလေးကတော့မမဒီโจလေးကတော့20စီးโจလေး18လက်မဒီโจလေးကိုယူမယ်ဆိုလို့ရှိရင်တော့မမဒီโจလေးကိုယူမယ်ဆိုရင်တော့ဟုတ်ကဲ့ရှင်ဒီโจလေးကိုယူမယ်ဆိုရင်တော့ဒီโจလေးယူမယ်ဆိုရင်တော့204သိန်းနဲ့ယူပါဒီโจလေးကို204သိန်းနဲ့ယူပါရှင်ဒီမှာ24လက်မှာโจကြီးဒီโจလေးကိုယူမယ်ဆိုရင်တော့ဘာမှဒီโจလေးလုံးဝတန်တယ်214သိန်း9000 214သိန်း9000နဲ့ယူပါရှင်214သိန်း9000ပဲလေโจ3โจပြပေးထားပါရယ်เนาะโจ3โจပြပေးထားပါရယ်ရှင်20စီးโจ24လက်မှာနံပါတ်120စီးโจ24လက်မှနံပါတ်1 20စီးโจ18လက်မှနံပါတ်2 10လုံးစီးโจ24လက်မှနံပါတ်3ဒီမှာโจတွေ share ပြပေးထားရအောင်ပါတို့ဒီမှာဟဲ့အမေရလေအားကြီးနဲ့တမီးလေးရောက်ကောင်းပါရေးကအီးလေးရောက်ကောင်းပါအေးအမေအမေဘာပြောအောင်မလဲအမေပြောတာတမီးနားမလဲနော်อีเลี้ยงก็มาดิเอามาดิเตซูอีเลี้ยงก็มาอีพ่อเปล่าล่ะมึงอีเลี้ยงอ๋ออีเลี้ยงตะมี้เลี้ยงเลยยีล่ะอ่ะเผียวอ่ะอืมเตซูบามั้ยตะมี้เลี้ยงดาลิอ่ะ214ใบ9000ดาลิอ่ะ200เนี่ยมา4ใบมาดาลิอ่ะတော့မမ900เนี่ยมา2ใบมาရှင်ကိုမောင်စိတ်တာလေးပြောပြီးเนาะစိတ်တာလေးပြောပြီးပါအောင်ရှင်အမတို့ဆက်လုံးပြီးမှာလက်ကပြမယ်လက်စုတ်လေးရလားမဘယ်လက်စုတ်လေးပြောရလဲချစ်မမဘယ်လက်စုတ်လေးပြောရလဲရှင်မမဘယ်လက်စုတ်လေးကိုပြောရလဲလူကိုပြောရတော့မဟုတ်မလားဩဟုတ်ပါဘူးလက်စုတ်ကဘယ်စက်လုံးကြီးဘာကဒီလက်စုတ်ကိုပြောရဘယ်လားညာလားမဂုံးလားအခြေလားမမခြေမလားဂုံးမလားဂုံးလားအခြေလားဂုံးလေးကိုပြောရလားမအခြေလေးကိုပြောမမတင်းရှင်မမတင်းရှင်လုံးဝ surprise ရေးပေးမှာနော်မမလုံးဝ surprise ရေးပေးမှာနော်ဒီဘက်ဂုံးကစက်လုံးကြီးဒီဘက်ကောဟဲ့ဒီဘက်ကောဆယ်လုံးစီနော်လန့်သွားတာပဲဒါလေးက123သိန်း9000ဒါလေးက123သိန်း9000ပါရှင်မမခိခိထွေးမင်္ဂလာပါရှင်မမမိခိုင်မင်္ဂလာပါရှင်မန်းနေရမတက်ဘူးကိုမတ်ကိုအဲ့မှာတက်မလို့ဖြစ်နေပြီနော်မန်းနေတက်အောင်လုပ်ပေးနော်ဒါလေးကလက်ခတဲ့ဂုံးလေးမမဒါလေး123သိန်း9000ဘယ်လက်ဒီဟာလားမမတို့အတွက်ဘယ်ဆိုဘယ်လေးအတွက်ညာမမတို့တက်ဘယ်ဆိုဘယ်လေးအတွက်ညာဒီဟာ10လုံးစီးကုန်းမမဒီမှာမမ10လုံးစီးကုန်းဒါလေး123သိန်း9000 123သိန်း9000ရွှေတိန်က9ဘဲတော့ပါရဲ့ရွှေတိန်က9ဘဲတော့ပါရဲ့မမ123သိန်း9000ဒီမှာမမ100ရောက်အောင်မင်းနေ123သိန်း9000မမကိကိထွေးရေမမတင်းတင်းပန်းလေးပြပေးနေ123သိန်း9000 123သိန်း9000မမဘဲရတယ်တီးလို့မကောင်းဘဲတစ်အဲ့လိုပဲဘဲရတယ်တီးလို့မကောင်း123သိန်း9000 10လုံးစီးမမ10လုံးစီးမမအားကြောင့်အတန်ပြက်လာလည်းမပြောနဲ့အတန်ပြေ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 လာ123သိန်းကတော့10လုံးသေးပါဆိုတော့ကြာလည်းမကောင်းမလေးအသားရွယ်နော်123သိန်း9000မမအရန်လာရယ်10လုံးသေးလက်တိုင်းပြောပေးမယ်မမလက်တိုင်းလေးကမမစက်ခုရှိတယ်နှစ်ဆိုင်တင်နှစ်ဆိုင်ချဲလို့ရတယ်လက်တိုင်းလေးကတိတ်တင်းနေတော့ဘယ်သွားကြမှာမမ1 2 3 9မှာ123သိန်း9000123သိန်း9000အရန်လာရယ်10လုံးသေးတယောက်ပဲရမှာနှစ်ယောက်မိရဟုတ်တယ်မသားလေးတကုန်းလက်ရှိရနော်တွေ့နောက်တစ်ခုထည့်ရနေမှာသို့လို့ကဲတယောက်ပဲရမှာနှစ်ယောက်မိရ only one no two နော်
တယောက်ရိုက်ပန်းလေးကိုခေါ်ဝါဟောနော် only one no two ဒါလေး123သိန်း5000 123သိန်း5000တယောက်ပဲရပါမကြီးကဲမြန်မြန်လေးဥသူယူလက်တိုင်းဆက်ခွန်ရှိတယ်နှစ်ဆိုင်တင်နှစ်ဆိုင် free ချဲ့ပေးရနော်နှစ်ဆိုင်တင်နှစ်ဆိုင်ချဲ့ပေးရနော်နောက်မှဒီမှာဒါလေး123သိန်း5000အရန်လာရေမမဆယ်လုံးကြီးကိုကြီးနော်ခြေချပလိုက်နော် ESP ကြီးခေါက်ချပလိုက်နော်ဒါမှမဟုတ်လမ်းသွားတွေ့အဲ့လိုမကို့ကိုအတင်းပြောရတဲ့လူတွေမိတ်ခလေးပါတွေ့ရောလက်စုံလေးပြပါဘယ်မှာတည့်ရမလားအဲ့လိုမျိုးလေးခြေချပလိုက်လာခဲ့လိုက်မုံရွာဦးရဲလာခဲ့မယ်ဟာကြွေးပါလေမုံကြီးရတယ်အရန်ဟိုပါဖြစ်တယ်နော်ရိုးရယ်နော်မုံရွာကိုလိုက်သွားတယ်ပေါ့အချစ်ရှိရအရက်ကိုပဲသွားတယ်လို့ပါတော့နော်123သိန်း5000တက်ရောက်ပေးရမယ်မမတို့ဘသူယူမလဲဒီလက်စော့အကိတ်ကြီးလားမလားတက်ရောက်မယူအခြေကိုအလဲစိတ်တော့ဝင်လေးပဲနော်ဒါလေး123သိန်း5000 only one no two နော်တက်ရောက်ပေးရမှာဥသူယူလိုက်နော်မြန်မြန်ယူလိုက်ပေးတင်နေပြီဒီပါအရင်ပေးတင်နေပြီဘယ်လိုလုပ်မလဲကထိုလင်းအင်္ဂလာပါရှင့်အမေဗျဒါလေး123သိန်း5000အရန်လာရယ်ဆယ်လုံးစီမမဒီကုန်းကြီးရနော်ဒီကုန်းတကွေးနဲ့နဲ့နေလုံးဝဒီမှာခြေချလို့ရတယ်ဘောကခြေချလို့ရတယ်ဒီမှာလုံးဝစိန်ပွင့်ကဒီမှာပြူးပြွတ်နေရပဲဆယ်လုံးစီဆိုတော့မုံညွန့်ရမရှိပါဘူးမုံရွာမှာမသိပါဘူးမုံရွာမှာမုံရွာဆိုတော့မုံညွန့်ရမရှိရလားလို့အဲ့လိုပဲဘုသူသားသိမရှိလို့ကုန်းလို့နော်ဟုတ်ကဲ့ဒါလေး123သိန်း5000မမနော်ဒီကောင်က123သိန်း5000ပါရှင့်ဒီမှာနောက်ထပ်နှစ်ကွင်းပြမယ် GIA GIA ကိုမှသူကအလဲစိန်ကသုံးမှတ်ကైအလဲစိန်သုံးမှတ်ကైလက်ညိုးကနံပါတ်1လက်သက်ဆွဲကနံပါတ်2 1.3 တက်ကလက်ခွဲပေါ့ညီမမမလက်ညိုးကသုံးမှတ်ကైလက်ခလေကတက်ကလက်ခွဲအချစ်ကဘာမှလဲလိုက်ပုတ်မယ်ပြောလीအမေမမအချစ်ကိုပြောနေမမအချစ်ရှိရရက်ကိုသွားရမလားလို့နော်ကာလာလေးက J ကာလာ VVS ဆိုရနှစ်ခုလုံး J ကာလာ VVS ဆိုရ GIA လက်စွပ်ကြီးဒီမှာမမတို့ GIA လက်စွပ်ကြီးနော်တညိုးလေးက3မှတ်ကైသူများနဲ့ဒီဇိုင်းမတူတာဝတ်ချင်လက်ကီတိုင်းဝင်ပြေးလာခဲ့နော်အမြန်လေးပြေးလာခဲ့နော်ဒီမှာမမတညိုးလေးတညိုးလေးကကြတော့လက်ညိုးလေးကကြတော့186သိန်းလက်ညိုးလေးက186လက်ညိုးလေးက186လူရောက်200ကျော်ကြီးကိုပန်းလေးအတန်နဲ့အုံနေအမတို့ပြန်ပြီးစာမန့်လीနော်ဒါလေးက186မမလက်ညိုးလေးက186သိန်းပါရှင်အလဲစိန်က3မှတ်ကైအလဲစိန်က3မှတ်ကైအားနေကိုမလေးကောင်မတ်အလဲစိန်က3မှတ်ကైအလဲစိန်က3မှတ်ကైပါရှင်အလဲစိန်က3မှတ်ကైလေးပါနော်186သိန်း186ဒညိုးလေးက186ဝဝက်ကွဲပဲပြောမင်းနဲ့တချီလေးကဘောစီတွေများတာလေအဲ့တော့ဝဝက်ကွဲပေါ့နော်182မှာ6သိန်းလက်ညိုးလေးက GIA 186နော်ကဲလက်ခလဲလေးပြောပေးမယ်ပန်းလေးလက်ခလဲလေးရကြတော့400တသိန်းလက်ခလဲ400နဲ့မှတသိန်းပါရှင်ဘာဒီမာလိုက်ကြလဲအစားတော့လာမိုက်ဘာမာလိုက်ကြလဲ400တသိန်းလက်ခလဲ400တသိန်းနဲ့ယူပါရှင်400တသိန်းနဲ့ယူပါရှင် GIO J Color VVS 1 J Color ဟိုမှာ VVS 1လေးနော်ရပြီမလားခိုင်းပါအိုးဂျေကာလာ VVS 1နော်ဂျေကာလာ VVS 1နှစ်ခုလုံးကဂျေကာလာ VVS 1တစ်ခုက3မှတ်ကైတစ်ခုကကြောတက်ကလက်ခွဲအဲ့ဒါလေးပဲကြောပါနော်ဒီမှာဒီမှာမမတို့စိုက်တာလေးယူပါရှင်မမတို့လက်ညိုးကလက်စွပ်လေးကကြတော့မမတို့186သိန်းလက်ကလေးကလက်စွပ်လေးကလေးကကြတော့400နဲ့မှ3သိန်းမမတို့400နဲ့မှ3သိန်းမမတို့ဘယ်ပုံလေးသဘောကျလဲရှင်ဘဲပုံလေးသဘောကျလဲရှင်ဟုတ်ကဲ့ကျေးဇူးပါမမနီနီဦးရေ
ဒါကလုံးဝလေ GI ကိုကောင်မလုံးဝဒီဇိုင်းကိုမှသူများနဲ့မတူဒီဇိုင်းကိုခတ်ထားတာပေါ့နော်ဒီတိုင်းမွားပေါ့နော်ဒီမှာမမတို့မမခင်ခင်တွေတည်နေသေးလားရှင်မမခင်ခင်တွေတည်နေသေးလားရှင်မမเอတည်နေသေးလားဆဲဒါလေး138သိန်း5000အကိတ်ကြီးကိတ်လိုက်တာနော်တွေ့လို့ပဲနှစ်ထက်ချေကြာဓာကြီးဝှချပလိုက်ချေပြီးတော့နော်ဓာကြီးဝှချပလိုက်138သိန်း5000ဒီမှာ138သိန်းနဲ့မှ5000အရမ်းလာတယ်ဒီမှာနှစ်ထက်ချေကြီးချေတော့မှရိုးချေပေါ့နှစ်ထက်ချေ1305 138သိန်း5000လိုက်တော့ငါလည်းလက်သွားလာ138သိန်း5000ကဲကိုမတို့ဘာလေးလိုချင်ပဲလေဘာလေးပြပေးရမလဲကဲကိုမမတို့ပြောပြအောင်ဟဲ့ဘလို့ဒုက္ခနာတော့တို့မသိဘူးနော်တို့ဘာမှမသိဘူးကေပလေးကူမလဆုနကွေဝါ GI เนาะ GI ကိုမဂျေကာလာကို VPS 1เนาะဂျေကာလာ VPS 186သိန်းเนาะအရမ်းလာလေညိုလေးဒီမှာဒီအရမ်းလာအစမ်းလာမမတို့မလေးငကနိုင်ရပြအကိတ်ကြီးနေဒီမှာအစေးဖို့လေလူမကြီးကြတယ်လေသူက14ပွင့်ပါတယ်3လုံးစီတပွင့်ကို3လုံးစီလှလိုက်ကြဆိုတာလေဘလို့တော့လှလဲလို့မေးနောက်ညီမရေနော်ဘာလို့ဟာမျက်နှာလေးပြန်လိုက်ရောအစ်စင်မဘူးပြန်လာမကြည့်နဲ့မဟုတ်အစ်စင်မဘူးပြန်လာတော့စီစံပြင်းမဒီမာလက်ညိုးလေးက3လုံးစီလေးမမလက်ညိုးလေးငကက3လုံးစီ3လုံးစီချဲလောက်ထားတာမမတို့နော်3လုံးစီအပွင့်နဲ့ချဲလောက်ထားတာမမတို့ဒီမှာ3လုံးစီလေးဒီအောက်ကနှစ်ထပ်ချဲက10လုံးစီနှစ်ထပ်ချဲက10လုံးစီအပေါ်ကကျတော့3လုံးစီချဲနောက်ကောင်မတို့ဒီမှာဒီမှာအပွင့်အကြီးတွေပဲဝစ်ချင်တယ်စိတ်နှကောက်မှာပြူးနေရပဲကြာရတာမျိုးဝင်နော်ပြူးပြူးလေးပဲဝစ်နောက်မတို့နော်ဆက်မပြေဘူးလားညီမလေးမတော်ထနေပြီမောင်ညီမလေးကမထနေဘူးပေါ့ဟုတ်တယ်အရန်လာရရှင်ဒီမှာပါရှင်ဟဲ့ဥခင်မောင်တန်းတော်ဝင်ကြည့်နေပြီဟိုလေကိုပို့စ်လေးပါလားခင်မောင်တိတ်လားခင်မောင်တန်းလားချက်ပြောနေဟုတ်တယ်ချက်ဆိုနေရကမီးမတောက်နှုတ်ရှင်းပြတယ်ဟောတိသွားတယ်ဒီမှာမမတို့အပေါ်ကအပေါ်က3လုံးစီအောက်ကနှစ်ထပ်ချေရ10လုံးစီเนาะ10လုံးစီเนาะမမတို့ချာကြာကြီးချာကြာဘလို့ပြစ်လို့လိုက်စေးဖို့လူရေးနေเอ๊ะจะไปรู้ไม่ผิดเลยนี่หนูว่าเลยเอซี่ผิดอยู่อย่างไรดาลีอะยันละไอ้อะพอมา3ลงซีเลยเนาะ230เนาะ6ทิ้ง236ทิ้งเนี่ยอยู่ล่าเลยจ้ะเนาะ236ทิ้งเนี่ยอยู่ป่ะရှင်3ลงซีเลย236เนี่ยอยู่ป่ะ236သိန်းနဲ့ယူပါရှင်ဟုတ်ပါပန်းလေးဒီမှာလေမန့်ကိုမတက်ဘူးသီလားပန်းလေးဖုန်းကမန့်ကိုမတက်ဘူး
哎，那个的，你妈那路没标啊？我班里有标呗，妈妈路。那呀，东山那嘛草地。喏，人有嘞呀，那呀，东山那嘛草地。人有嘞呀，那呀，都是那嘛草地。人有嘞呀，那呀，都是那嘛草地嘛行。走路没有了啦。这边。对嘛，查理，那太扯了呀！这呀，都是那嘛湿地，这呀，都是那嘛湿地。先来，先来。什么嘛呢？那边在等你。什么嘛？那边没得穷你，在哪里？那边地上没有什么，没那要得了没有？都六百三了嘞，我怎么去？吃着吧，你说吧。别吵呀，妈！一年不够。哎，我老二在问我养马做啥吧，跟他干了。几百几年，妈妈来没有？对吗，妈妈？对呀，东山那嘛是对，妈妈喽。对吗？哎呀，那我管他才拆迁，还没有做多少债嘛？没得债你们了没？我没 OK 来哦。可以 OK 你们，但没我比你好。我对呀，做出了名，哎，你在那多失败。嘿。不然明天谁能实战那个那些多？哪有么高楼来比照啊？比的好点，哪有么高么低的嘛？么高么低的有嘛呗？为着那路啊，是比来回嘛呗喏？哪样也么高嘛？我也漂亮啦的，谁嘛来着？么在路里？比如 OK 出嘅錢嚟，我倒嚟咪一日，你知你講乜？倒嚟咪一日，你啊？你什麼哈？哈？嗰啲話收工。嘅，大理都要入面咯。超生的嘛，你哋哈，我教你不教你话我知讲咩？大哥，超生的嘛，你哋，喏，不然明年，不然明年新年实战那个哩，他开表了不教你呢？谁也不教你，说怎么个没名位？我记得不教你，我前年怎么了？你来记得？你来记得？我表出来我知讲，家里超生你哋呢有话先，不然明年新年实战哩。超市里的那有还哪里的哩啊？可以了没？可以了没？我带 no one 去了。哈哈哈哈哈！么着呢？俺这边学学表了。可以了没？我带 no one 去了。哈哈哈哈哈！那他开心点了呢？严重了？还咋着了啊？别介，咋的？那面我严了，还接受的嘛意思 ？OK， 接受嘛意思？家里超市里头那有啊，行，你不然明天在家里超市里头那有啊，你那个里这也没洗没，那塑料嘛，地老包山没洗吧，行，那个里这也没洗吧没，这那塑料就是那个的腰米多吧，行，家里个超市东头那有啊，行，啊，超市东头超市里头那有，这等下里头啥样？超市里那有啊，行，家里超市里头那有啊，行，你那个里一样了，超市里。可以，阿姐没话打 ，ino 吧嘞，还蛮牛逼嘿。可以，阿姐没话打 ，ino 吧嘞。家里超市里头那有话些，哎，原来喏，嘛，是家里，哎，原来在超市里头那有话些，家里这也没呀没喏，
ဒါလေးတည့်ရမယ်ဆလုတ်ကော်နာရှင်ဒါလေးတည့်ရမယ်ရပါမယ်ရှင်ဒါလေးတည့်ရမယ်ရပါမယ်ရှင်ရှင်ကဘူအောက်တင်ဆိုဇမကမမြဝင်နော်ဒါလေး64သိန်းဒီဆက်ကြလေး62မှာ4သိန်းနဲ့တည့်ရဝဲရမယ်နော် only one not two okay အနစတန်ကဲဒါပေါ့နော်ဟာပေါ့နော်ဝတ်တ်ကိုတွယ်ပေါ့နော်ကိုကြီးတွေတွယ်တော့ဒါသီးသန့်ပြပေးမှာပေါ့နော်ကိုကြီးမတော့မဟုတ်ပါဘူးမမတို့လည်းဝတ်လို့ရပါရဲ့ရှင်မမတို့လည်းဝတ်လို့ရပါရဲ့ဆွမ်အာဘေးနာမင်းမရွှေရှည်စင်မပြေတော့ရွှေရွှေလေးအဖေတို့လည်းဒါလေး58သိန်းဒီမှာနော်ဝတ်တ်60လက်စော့နော်ရွှေတိန်ကရွှေကကိုပဲပါပါတယ်ကိုအတတိကိုပဲပါပါတယ်ရှင်ဒါလေးယူမယ်ဆိုရင်58တိန်းနဲ့ယူပါဒါလေးယူမယ်ဆိုရင်58တိန်းနဲ့ယူပါရှင်ဘဲကတီးလို့မကောင်းဘဲကဘဲတင့်နေအောင်ပါ58တိန်းဒါလေး58တိန်းနဲ့ယူပါရှင်58တိန်းနဲ့ယူပါရှင်ရှင်ငါဘူအောက်တင်ဆိုသမကမမြဝင်ရွှေရွှေကြီးရေဖို့မရမလားရေရေဖို့မရမလားမိုးရွာနေပုံပါနည်းနည်းရကြမယ်အနည်းဆုံးတစ်ပတ်လောက်ပေါ့နော်ရောက်နေရတာချီလေးဆိုတော့နော်ဒါလေး58တိန်းနဲ့ယူပါရှင်ဒီမှာနော်ဝရက်60လက်တိုင်းလေးလက်တိုင်း19လက်တိုင်း19နော်58တိန်းနဲ့ယူပါရှင်ဒါလေး58တိန်းနဲ့ယူပါရှင်ဘိုင်း3နာရီနဲ့ဘလာမိနစ်ကတော့တာရွှေရွှေတော့ကုန်းဘယ်နှနာရီတို့လား3နာရီ15လောက်ကတည်းကအားဆိုပြီးပြီအားဆိုထိုင်လိုက်အောင်မနော်ထိုင်ပြီးတစ်ချက်ရှိုးအမြဲရှိဂျေစုဂျေစုတမာရဲရှင်လောက်ကတည်းရွှေရွှေမောင်ဒါလေးဆွဲပေးပါလားမကြောင်အရန်ကြိုက်နေသူဝယ်ဝယ်မဝယ်အမဝယ်လဲရမလားဟေးကဲစထဆွဲမလာဦးလက်သူကမလာဦးလက်လောကကဘာမှလူသားများရဲ့လက်သုံးစကားတွေမှာပင်ဂျေစုတမာရဲ့ရှင်မမတို့ကလေပန်းလေးရဲ့ live မှာအဆအဆုံးရှိလို့ရှင်မဲပါမှာပေါ့နော်မတော်အဆအဆုံးလည်းမရှိဘူးအဝင်လိုက်ထွက်လိုက်ဝင်ကဆွလေးတွေလုံနေတယ်ဟိုလိုက်လိုလိုဒီလိုက်လိုလုံနေတယ်အချို့ဆိုရင်နာမည်တွေဝင်မှန်းတယ်မှားတယ်နာမည်မတူဘူးအဲ့လိုမျိုးလေးစီနေရဆိုတော့ပေါ့နော်အဲ့လိုမျိုးစီဆိုတော့သေစုတင်ပါရဆာဆာပါရဆာပါညီမလေးကိုစာရင်မိုင်းငတ်တူလိုပါပဲဒါလေး58တဲ့တယောက်ရမယ်နော်မတော်နော်အရန်လာရဲ့ရှင်58မှာ9သိန်းနော်ပန်းလုံးစီမှာလက်ကြီးတိုင်းမှာအများကြီးပဲ။နော်အခုလက်စွပ်တွေပြမယ်နော်။စာဆုံးရှိတယ်တဲ့။အလုံးလုံးရင်ကြည့်နေတာကြည့်နေရမမ။ဟိဟိဟာဟာမြင်တယ်ဦးနော်။အေးကော်ကတိ။မနက်ခရက်ရှိပါလားမဖြူဖြူဝင်ရမနက်ခရက်ရှိရလား။I want nobody, nobody but you. Nobody, nobody but you. ကဲပန်းလေးကို share ပေးရမမတို့။ငါတားပြောပါလေအောင်စီ။ကြားဝင့်လေဗရမားတပွင့်လက်စုပ်လေးပြမယ်เนาะကြားဝင့်เนาะကိုချစ်ရတဲ့ကိုရဲ့အကိုကြီးကိုပဲပြပြရအောင်ရှိရလေအစင်အချင်းနေမကောင်းဘူးဗျာ
没事没事，对方怎么着呢？嗯，没事不买的，没事不买的。东哥也没变没呢？哎呀，那路。好个，哥我过地吧，妈妈把面煮的，哈哈，对呀对呀。哥要吃呗，对呀嘛。昨天嘛，阿路搞这边冒到去的，冒他的不，冒他的不嘞。然后冷牛奶那么的，早喂不着面，这不来说冷牛奶那么的。来克来了呀，那么你来到这里，那么东马西，这那东，这那东马西，来牛了呀，那么这来克来了呀，那么你来到这里，那么东马，这那东马西，给他要油啊，把路走啊，那亚洲里姑娘，喏，那亚洲里古鲁马瑞，为啥都看啥？马爷爷到车喽。一滴米滴，给滴。人牛脸那么直，来个来脸那么的，来得这脸那么都马心，这那都马心。人牛脸那么直吧，不然娘我妈这不用妈，不要生一屁股被他玩也行。来叔，我讲来你管理过呗，属于他被他被那么一屁屁吧，是那么直吧。来个来脸那么的，被他在那个地方东边的在那被他玩哎，后边地方东边的超贵嘛喏。阿勒个直播，阿勒个叫嘛的，水呢贵比那新，水呢贵比孙悟空贵哦，比那新贵条喏。那么呢，那么等我叫来就是三里吧呗，那么等我，那么呢住的哈，看到没有？住的，住的，住的，那么等我不？喏，白山也不是海，空来没？把空买三米送去，送我喏，都抢我来多少呢？第一嘛，你嘛就第一的，喏，请哪一位妹妹？你阿哪一位？哪里有啦？把妈妈妈妈啦阿姑啦，哇，股票单叫，好个股等于说明啦吧？海马线，海马线 ，OK， 伊话了唔好个喏，沈阳的啊喏。我冇，高一六都系冇冇，对唔对？咪，我话哎妈，渣你渣，咪知你真系谂你到底咩？哎妈 ，OK 咧，夜话慢话，真白咯，渣你渣死，唔啦，工地工地嘅，但系那么多我好高兴你嘅生意，然后张伟哥嘛，好高兴你嘅生意，那么多，唔对咧，什么？我不就算啦。好对，好了，要了是不？怪手不要。毛鱼啊，要了我们追了啊，慢慢的你屋里。哎呢，哎我一啊，我们生。奶奶追来吧，妈哟，奶奶吧咯，奶奶都哇，芦苇果子，喏，包的啊冻的，芦苇果子，嘿，买些包药丸，真香嘞。一滴，一滴，一滴么多。妈的嘛，人牛啊，那么的，那个那个，那么的，那个这样，那么多嘛些，买那六喇叭，买那六么老，我嘛来西安的，回来买那六不回买别西，别西啊，回这样的买那六要不回的，办那个人那么好不啊，谁差的留那不回嘛？喏，办那个对的喏，员工哪个喏？员工嘛是没，员工全部拿来嘛，来不好来么？全部拿来嘛，都在些里子，办那些没喏？对的喏，哪个？办那六嘛是嘛是的。今年都要给多搞钱嘞！来牛脸那么的，来个来脸那么的，来得这样那么多嘛钱，今年都啊，吃完了为自家的不喏？把老问题嘛来嘛丢边来嘛不要找不喏？哎，你嘛有嘛业务的在这，谁在维罗呀？哪位哪位？我嘞，我可能没去，都没打着。啊，没打着。啥么了？哎，都没了。姑娘，办理电话啊，不然伢找位，不然伢来说，啊，我办理这电话没？真的都已没啥把被摸呀，阿七八拉哩，把票票没压了，没啥出来没。没路咋熬呢？阿再上路来有多嘛？阿们爱把那吃呀，咱爱把大吃来过哒。来牛脸那么的，打扰咋喂你啦？来说你话先。来牛脸那么的，来个来脸那么的，来得嘴脸那么多嘛些，这那都
你咪拉罗进来在老马半夜，接住电话哎。阿罗呗，现在那现在这样说老马了不是？都完了就叫你呢。那牛脸那么的吧，那个脸那么的吧，那个嘴脸那么都往些大了找喂，你拉来送你去吧也行。那牛啊那么的，那个脸干那么的，那个嘴那么都往些。不露嘞，不露嘞，招烦啊！哇，咩阿姨瓜，阿姑的嘛，那些些妈妈咪咪开呢，妈妈咪咪开，妈妈牛啊，妈妈牛哎，没个拉娃心。那牛嘞，那么这来克嘞，那么的来得最，那么多嘛，这三六班的你个家被他玩的鸡，没他给为难，一时玩起来呢，哈，什么票？没他给为难，就是比较好。我的妈，垃圾鸟，没他给为难，一时玩起来说的呀。来，看那。哎，再叫一次。明天给领导是我签收了的，身体蛮不好的。那你的亲阿妈的要钱？好了，说对了，那天给酒没有了？哦，别别骂我，骂伊啊嘞！别别骂我，骂伊。办理那边啊，追浪追浪的，一路说对呀，咋哦，妈妈？一路说对的个，那呀，都是那么过的。别抓个，别这样的妈妈说，你当过，第一季节那样都是个龙娃哩，龙娃龙娃，我这到哪里的菜没喏？对吗？那样都是那么过的，把你那边啊落个地，那样都是过的，最老了八的，对吗？嘟嘛扎哩，嘟嘛扎哩，嘟，喏，那样都是那么过的。哎，不包的喏。那呀，都是固定的一把线。本来那边啊，说的啊，给几个那呀，都是里的一把线。你当过把线？你当过那一把线？确定啊，咋了？确定啊，大姐，大姐是多美呢？超越，大姐是多美呢？超越的，那真你你爸也买呢？确定啊，那真你你爸爸也行？确定啊，那真你你爸爸也行？确定啊，那真你你爸嘞？谁啊？咋了？妈妈，妈妈有吗？那小妈，我妈哎，吃点小面嘛。谁啊？我也听你爸妈妈。谁啊？我也听你爸妈妈。谁啊？我也听你爸爸妈妈。查理，查理，我妈妈拿手妈妈，你个老妈妈。班里嘞，妈妈我收到北京了。班里在等小贝来买衣，那呀都是新的有。OK， 一杯，那都是 OK。啊，这只是都没那超越，啊，这只都没超越，那真你爸爸问的，啊，都没被录了哩，那真你爸爸问的。哇，谁听啊？这。我爱弟弟吧，我爱弟弟吧，你爱弟叫的，你都先拿送没？龙华蛋奶买，龙华蛋奶盐多水的，盐多里面弄不烂的嘛，盐巴不嘛这么要？龙大爷，龙大爷不嘛，咱们搬龙大爷吧，搬不起我了，这边出来没喏？盐巴不喏？马肉鸡盐巴不喏？听嘛嘛 ，Darling， 你都先啊盐蛋奶买，啊盐蛋奶水蛋奶，古装鸡脑地蛋奶米要，反正那几天我们嘛在那个家吃的啦，龙华谁嘛啊表嘞的呀的鸡奶啦啦，喏。不标嘞呀，这些呢啦，喏，龙娃，这看你家这龙呢，不标嘞，不好，不龙娃，哎，好些呢呗啦，喏，自家也吃够没？那说阿贝那呀，都是现在有只灯小贝的嘛 ，OK 啊，也贝嘛，哎，闲来，没人标嘛，干嘛闲来的嘛？班里阿刚爹的嘛，不包我嘛？阿老李，阿老木叫标标路刚的喏。反正老子嘞嘛，表面没喏嘛，谁老子啊都都没有都没他嘛嘛，谁老子啊都没有东啥都没他玩的行，反正我这边没喏嘛嘛。不他妈讲谁老子超神奇嘛嘛，就这样谁老子啊咋咯？超神奇，困难神奇。过神奇。超市、困难市、古城都没来买，新楼梯都没有都没睇，新楼梯啊都没有都没睇坏，超市、困难市、古城，
เนาะ60เย80 90เซ็งลุเซ็งเซ็งอป่วยบาวอีบาว486โลงเซ็งป่วยบาวอ่ะ486โลงมะมาอยันตันเนมะมาตะเกเปียวอยันตันเนอะยันอยันตันมาเลยชิงมะมาเอดีโลกะดีเลยอ่ะสนมะมาเนอยันไถ่ตันลงมะมาโอเคไล่บามะมา238ตัยมะมาเนาะมะมาโอฉิโลตะตัยฉอไปทาเอ239ตัยโก238เนไปทาเอมาอีชินโดซวยดีအရန်လာရမာကြီးမာကြီးအပြင်မှာတွေ့လို့မကြိုက်ကြိုက်တဲ့ဟာနဲ့လဲွာနော်သူနဲ့ဈေးတွေကြိုက်တဲ့ဟာနဲ့လဲွာမမတကယ်လားလို့238သိန်းရင်တိုးဆွဲသည်အကိတ်ကြီးအကိတ်ကြီးနော်အကိတ်ကြီးဟာဩရရရရှင်လာပါဒါလေး238သိန်းနဲ့ယူပါရှင်ယူမလားမိုင်းโอเคလိုက်မှာမိုင်းဒါလေး238သိန်းနဲ့မိုင်းယူပလိုက်မိုင်းမိုင်းတို့တမီးတသိန်းချော့ပေးထားရမိုင်းနှစ်သုံးခုနှစ်သုံးရှစ်နဲ့ယူလိုက်တော့မိုင်းအရန်လိုက်ဒီမှာတစ်ချက်တစ်ချက်13မဲနဲ့6ရေးပါရဲ့အဲ့တော့မမဒီဟာရွှေတင်ကနှစ်ချက်နီးနီးပါရဲ့မမဆင်အားကြတော့9ရက်ဒီနီးနီးပါရဲ့ဒီမှာမမဒါလေးစိတ်ပွင့်ရ468ပွင့်ပါရမမဒါလေး238ကိုမစိုက်โอเคပြလိုက်မိုင်းမမပိုင်ဆိုင်ရမှာเนาะတကယ်လို့မမအပြင်မှာတွေးလို့မစိုက်ဘူးညီမလေးရေဆိုရင်သူနဲ့ဈေးတူတဲ့ခြားတစ်ခုနဲ့လဲွားစင်ရလေးပဲတွေးတာတိလာမစင်ရလေး3သိန်းဖြည်းဖြည်း4သိန်းဖြည်းစင်ရလေးစတိလေးတွေးပေးထားလိုက်မမเนาะစင်ရလေးစတိတွေးပေးထားလိုက်မမမလိန်ပြောတအားလာတာဟမ်မမဝါလေးမမရဲ့ချက်ပေါက်လေးကိုလည်းလာပြောထားရယ်မမ။ဆိုင်မှာပဲကြည့်နေရလားမ CB ရောက်သွားပြီလား။ CB စားပါချင်ပြန်လေး။အရင်ကတည်းကမမတကယ်လို့မမမကြိုက်လို့ဆိုင်လာဆိုင်လာကြည့်ပြီးမမဒါယူပြီးသွားပြီမမရ။မကြိုက်အခြားတစ်ခုနဲ့ပြန်လဲပေးမယ်မမနော်။တိလာထည့်လဲပေးမယ်မမ။အတိကမမကြိုက်မှာအပြင်မှာအကြီးပဲအကိတ်ကြီး။ရန်လောက်။လောကတိတစ်ခုနဲ့ချိန်မိုးရရယ်။ฉันได้หาวุ้ยเสียหมดโลกาดีเนี่ยนี่ลงว่ามาจิกกล้วยฮะล่าเลยโลกาดีแล้วซ้อมมาเย็นโนซวยอ๋อที่มาเย็นโนซวยอ๋อมาตั้วๆๆเลยตัวปาดีเนาะกูว่าแลช่องเองหล่นเนี่ยตัวตั้วๆๆเลยหล่นได้หล่นนี่มาเนาะ238ตังค์มามากูมามา238ตังค์เปียวไปบ่มามาจีนี่ล่ะရှင်จีนี่ล่ะရှင်อิติมิติดิติตะกะตะนี่เสร็จชิสปาโอเลฮะมานายูเลยเสร็จชิไหนไปดาล่ะว่าซะนามาลิปอจองยงนี่มาบ่งบ่ดาโลโลบานวาเอ้ย238သိန်းမမလုံးဝအကဲကြီးမမဝယ်ရရဲ့ဈေးနဲ့လုံးဝတန်ကြရမမနော်238သိန်းမမကဲကိုမโอเคရစောက်နေမမ238ဒုံဒုံဒုံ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 ฉันจะไล่แม่ญาจาราเพมะมา238ดงๆเลยดงมะชิมะมะชิมะมะโอมะมะโอมะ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 เยมะมะเยมะมะเมี้ยๆเยมะมะเมี้ยๆเย239ชิมะมะโฉิโล238เนี่ยไปไล่ไปเนาะလုံးဝလုံးဝလုံးဝ surprise နေမမကိုပေးလိုက်တာနော်ရှင်ပါကဲ238ဒုံဒုံဒုံ238ဒုံဒုံဒုံနာရတော့နော်ဝေကမနော်တော်ရုန်းကောနာ
我妈 CB 要你来的哩。妈妈 CB 干你几年了行。妈妈，拍没拍到啊？那没有哎，我不来那边了。吃太累不呀？咋啦呗？班里表演吧，我先妈妈姨。妈妈爷爷班里有阿伯来帮侬，好走啊，妈妈，好走，阿妹嘛，阿妹咋嘛，阿伯咋，阿伯来什么？哎，阿伯咋，阿伯咋嘛，阿伯来什么？嗯，好吧，好。好点，你看你妈的孙啊，阿伯来。哦，我的姑娘的阿伯来什么？你爱的地方够你的，对呀。Go go go go！ 给妈妈，咱们来过节喽！咱们来过节，那呀都是新的 ，OK 呗，妈妈。啊，那拍蛋，在哪点位？好点喽，拍蛋。哎，爸爸耶，妈妈耶。我吃不得米糕都表你，妈姨在话你谁要哪个表来买的？爸爸耶，妈妈耶，我喂不得米糕都表你，妈姨，那呀都是现在有来妈姨，家鸡笼内唱完歌，家鸡笼内唱完歌，你妈来吃这个歌，公爷那话嘞，妈姨表白哦，妈姨不要多了，妈姨。蚂蚁，哎呀，哪来蚂蚁？蚂蚁不要管嘞。到家里吃咖喱了吧？吃咖喱。给爸，妈妈来家玩呢。妈，班里话哩，哦，我把嘞，没生伢妈班里有股，妈皮大呢。表差也不慢咯，我阿爸你来你差一段没？阿姑在你温阳北的妈妈都要亲自带我，么你们有呢？西北的妈就都要亲自带我，所以前两天过去专门陪我加班的先。阿龙没把你来你差一段了没？再找我先，阿龙阿伯阿爸先，么阿爹你别给没？